ကျေးဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဘုရားကြီးမရဘူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်21ရက်တလ69ရက်၌ဟောကြားဆုံးမတော်မူအပ်သောလူမိုက်နှင့်လူမိုက်ထက်ပိုမိုက်တော်သူတရားတော်တက်နာမှာမိုက်ရနော်လူမိုက်တဲ့ပိုပြီးမိုက်တဲ့လူကဘယ်နှမျိုးရှိပါ့အေးရှေးဥစွာတက်နာဘက်ကလူမိုက်တစ်မျိုးလို့မှတ်တယ်အဲ့ဒီလူမိုက်တဲ့ပိုပြီးဒီကလာတစ်ခါပြန်ပြီးဒီကလာမိုက်တဲ့ပုဂ္ဂိုလ်ကလူမိုက်တဲ့ပိုမိုက်တဲ့ပုဂ္ဂိုလ်ကတစ်မျိုးလို့မှတ်ထားရအောင်ဘယ်နှမျိုးရှိပါ့။ကောင်းပြီဒါဖြင့်ဒီကဓမ္မတွေရှင်းရအောင်ဒီယခုလက်ရှိခန္ဓာ၅ပါးကြီးကတရားနာနေကြတာခန္ဓာ၅ပါးနဲ့နားနေကြတယ်ဆိုတာရှင်းလင်းပြီးဒီကလာနေတာပဲခန္ဓာ၅ပါးနဲ့တရားနာနေကြခန္ဓာ၅ပါးနဲ့တရားနာနေကြတော့တရားအတန်ပြောင်းတိုင်းတရားအတန်ကပြောင်းလိုက်တိုင်းတရားဓမ္မတို့ခန္ဓာကလည်းပြောင်းနေတရားအတန်ပြောင်းလိုက်တိုင်းခန္ဓာကပြောင်းတရားအတန်ပြောင်းတိုင်းခန္ဓာကပြောင်းတယ်လို့ဆိုတာကကျေတကသစ်တို့မှတ်ရလိမ့်မယ်ကျောင်းမုံလေးပြောင်းပြောင်းမသွားဘူးကြားမှုလေးပြောင်းသွားတော့ကြားမှုလေးဟာကြားတဲ့စိတ်ကလေးပြောင်းသွားတယ်။အဲ့ဒီကြားတဲ့စိတ်ကလေးကပြောင်းသွားတော့ကြားတဲ့စိတ်ကလေးကဝိညာဉ်နဲ့ခန္ဓာလို့မှတ်ထားတယ်။ကြားစိတ်ကလေးကဘာခန္ဓာ။ဝိညာဉ်နဲ့ခန္ဓာအတူကြီးတက်တက်ဖြစ်တာမဟုတ်တော့ဝိညာဉ်ခန္ဓာ၊သင်္ခါရခန္ဓာ၊သင်္ခါရခန္ဓာနဲ့တွဲ။တွဲပြီးဒီကရနေတော့ဒီတရားလေးဟာနာမခန္ဓာ၄ပါးနဲ့ကြားတယ်ဒါတော့ကြားရတဲ့ရုပ်ကလေးအခါမရှိဘဲနဲ့လဲကြားပါလူတွေကြားရကြားရတဲ့ရုပ်ကလေးကကမရုပ်ကလေးကပျက်စီးသွားတော့မကြားတော့ဩဒါပြန်ဘုန်းကြီးကလူမိုင်းတို့ဒီကနေအတန်ထုတ်လိုက်တဲ့အခါဒကာဓမ္မတွေကဩလူမိုက်လို့ကြားပြန်တယ်တဲ့ကြားတဲ့စိတ်ကလေးပေါ်ကြကြားတဲ့ခန္ဓာ၅ပါးလည်းပေါ်ဘူးလားလူမိုက်တဲ့ပုံမိုက်တဲ့ပုဂ္ဂိုလ်တယောက်ရှိသေးတယ်လို့လည်းတခါဒုတိယရှင်းမပြောဘူးလားအဲ့ဒါလည်းမကြားလိုက်ဘူးကြားလိုက်တော့ဒကာဓမ္မတွေသည်ဩဒီကနေ့ကြီးကလူမိုက်ကြားတဲ့ခန္ဓာ၅ပါးကဒကာကျွဲတယောက်လူမိုက်တဲ့ပုံမိုက်တဲ့ပုဂ္ဂိုလ်ရှိသေးတယ်လူမိုက်တစ်မျိုးရှိသေးတယ်လို့ဟောတာကလည်းကြားလိုက်ပြန်တော့အဲ့ဒါကလည်းတယောက်ဒီကနာကြီးရတကသစ်တို့ခဏခဏဒီရာယုတ်ဒီဥသောတန်နဲ့တိုက်ပြီးဆုံးမဖြင့်ဘုရားခဏ၅ပါးလဲပြောင်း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 ပြီးဒီကလာမကြားဘူးလားကြားပါဘူး။ဩော်ဒါဖြင့်အနိစ္စခန္ဓာနဲ့နားထောင်နေတာဆိုလို့ရှိရင်လွယ်ပါလူမိုက်ကြတာကလည်းတကကျွတ်တယောက်လူမိုက်တဲ့မိုက်တဲ့ပုဂ္ဂိုလ်ရှိသေးတယ်လို့ဟောတာကြားပြန်တာကလည်းတယောက်ဆိုတော့ကြွကြွခန္ဓာကလည်းလဲလဲပြီးဒီကလာမနေဘူးလားမနေပါဘူးပထမလူမိုက်ကြားတဲ့ခန္ဓာငါးပါးကအိ္ဆာနောက်လူမိုက်တဲ့မိုက်တယ်လို့ကြားတဲ့ခန္ဓာငါးပါးကိုမနေပါဘူးဩော်ဒါပြန်အိ္ဆာခန္ဓာနဲ့တရားနာနေတယ်ဆိုတာအခုဖော်ပြောတော့သိပါတယ်ဖော်ပြောတော့မသိဘူးလားဖော်ပြောတော့ဒကာဓမ္မတွေကသိကြတာဟောတရားနာနေရင်လေအဲခန္ဓာငါးပါးလဲလဲပြီးနားနေရတာပါလားမှန်ပါပါတဘောကြဘယ်လိုနားရကြပါလဲခန္ဓာငါးပါးပြောင်းလဲပြောင်းလဲပြီးဒီကလာနားနေကြရတယ်ဩော်ဒါဖြင့်အနိစ္စနဲ့တရားနာနေတာပေါ့ဗျာပထမနာရလဲအနိစ္စခန္ဓာငါးပါးဒုတိယနာရလဲအနိစ္စခန္ဓာငါးပါးနဲ့တရားနာနေတော့ဒါကိုလေအခုပေါ်ပြောလို့သာဒကာဓမ္မတွေကသိလိုက်ကြပါတယ်ပေါ်ပြောလို့သာသိလိုက်ကြပါတယ်ပေါ်မပြောမယ်ဆိုလို့ရှိရင်တရားတစ်ပွဲလုံးကငါတယောက်ပဲနာနေဦးမှာပဲတရားတစ်ပွဲလုံးငါတောက်ရောက်နာတာငါပဲဟိဆိုတဲ့အဓိပ္ပာယ်ဟာရောက်မရောက်ဘူးလားအဲ့ကဲတော့ရောက်ပြီဒီကံကနေတော့ဩဒီကံငါးပါးကိုဒီကဲတော့တရားနာနေတာဒီကားလို့ဆိုလို့ရှိရင်အရိယာဘုပြောင်းမှာပဲခင်ဗျားတို့ကပြောင်းတယ်လို့သိနာပြောင်းနေတာကြားမှုခန္ဓာ၅ပါးပြောင်းနေတာကိုခင်ဗျားတို့မသိလိုက်ဘူးမသိလိုက်တော့
ဩဒီကန္နာကြီးကိုအနိစ္စကန္နာကိုကြီးနဲ့တရားနာနေပါလားလို့ဆိုပြီးညာလေးကခန္ဓာမလှဲ့လိုက်တဲ့အခါကျတော့မသိမှုနဲ့တရားနာနေတော့ဩဒါလူမိုက်တွေပဲလူမိုက်တွေပဲမသိမှုနဲ့နာနေဘယ်နဲ့ဆိုကြပါလူမိုက်လိုပဲဆိုရတော့မှာပဲဒီဥစ္စာဘယ်နဲ့နည်းနည်းမှသူ့ကိုပြန်မဆိုနိုင်တော့ဘူးမသိတာပါရောဝိဇ္ဇာမိုက်တာဘယ်လိုတော့ဆိုတော့အဝိဇ္ဇာကမိုက်တယ်မသိတဲ့အဝိဇ္ဇာကမိုက်တော့ဇေယျကမသိတဲ့ပုဂ္ဂိုလ်ကမသိတယ်လို့နားနေတော့လူမိုက်တရားနာနေတယ်ဆိုလိုက်မဆိုလိုက်လူမိုက်တရားနာနေတယ်လို့ဆိုလိုက်လို့ရှိရင်ဒကာဓမ္မတွေကဥတို့ဆိုရလိုက်တဲ့ဆရာဘုန်းကြီးကလူမိုက်တရားနာနေတဲ့လူမိုက်တွေကတခြားမှနေတာတရားနာဖယားနာကတ္တာမဟုတ်ဘူးတို့လူမိုက်ဆိုပြန်ပြီဒကာကျော်တို့ကလည်းဒကာသစ်တို့ကလည်းနာကျင်နာသွားမှာပေါ့တို့တော့အိဗေကကူရှေးပိုင်းကရှင်းလင်းပြီးထားတဲ့တော့ဩဒါလေးမသိလိုက်လို့ရှင်းလဲအဝိဇ္ဇာမိုက်မှုပဲမှန်ပါဗျာမသိပဲနဲ့နာနေတရားတော်မှန်နေတာပဲခန္ဓာလဲတာမသိဘူးဆိုလို့ရှိရင်ဘယ်နဲ့တော့အဝိဇ္ဇာဒီလိုတရားကမိုက်ဖြုတ်ဝင်နေတယ်ဆိုတာမသိကြဘူးလားခန္ဓာ၅ပါးကပထမခန္ဓာ၅ပါးကလည်းဝိပရိနာမလက္ခဏာဒုက္ခသစ္စာဆိုကြားပြီးပျောက်သွားတယ်မှန်ပါဗျာဒုတိယကန္နာ၅ပါးလားဝိပရိနာမလက္ခဏာဒုက္ခသစ္စာဆိုပြီးကြားပြီးဒုက္ခရောက်ပေါ်တာ။ဒုက္ခကန္နာကိုလည်းသိလိုက်ကြလား။မသိလိုက်တော့ဘုရူတရားနာနေတာတော့မေးမနေဘူး။ဟာတခါကျော်ကန္နာကြီးပြောနေပြီးတော့ထင်ချင်းထင်းနေဦးမှာ။အခုတော့တရားကြွက်ကြကြနဲ့အမှန်ကိုစိတ်ပြောလိုက်တော့တခါသစ်တို့ပေါ်ရောပေါ်ဗျာ။အင်းတို့တရားနာနေတာမဲ့အဲဒုက္ခသစ္စာခဏခဏဥပရိနာမဒုက္ခသစ္စာကြီးခန္ဓာ၅ပါးစလုံးပျောက်ပြက်ပျောက်ပြက်သွားတာတို့မမြင်ဘူးမစွန်နိုင်ဘူးလားမြင်ကြသေးရဲ့လားမမြင်တော့ဒီဥစ္စာတွေကလို့ဆိုရင်ဘာပါလိမ့်မလို့လို့ဆိုလို့ရှိရင်ဝိဇ္ဇာမိုက်ပြစ်ကြောင်းဒုက္ခအညာဏ်ကိုဗျဒုက္ခခဏခဏပြည့်နေတဲ့ဒုက္ခသစ္စာနဲ့အညာဏ်မသိဘဲနဲ့နားနေတယ်သဘောကျဒုက္ခသစ္စာကြီးကခဏခဏပေါက်ပြန်ပြည့်စည်နေတာသိလိုက်ကြလားဩဒါဖြင့်တို့ကတော်တော်လိမ္မာပြီလို့တရားနာနေကြတာပဲဆိုတော့အလိမ္မာရှိမရောက်သေးပါလားဆိုတော့ဘောလားဘုရားလက်ထက်ကတရားနာတာကဒီလိမ္မာမဟုတ်ပဲဒေသနာညာဏုတ္တရေနညာနုပရတဟောတိဒေသနာညာဏုတ္တရေနဒေသနာညာကိုအစဉ်လျှောက်သဖြင့်ဘုန်းကြီးကဟောလိုက်တဲ့ဒေသနာညာဘုရားဟောတဲ့ဒေသနာအစဉ်ကြောင့်ညာဒုတ္တရတချက်သောသစ္စာကိုသိသောညာသည်ဟောသည့်ဖြစ်တခါတည်းသစ္စာသိတဲ့ညာပေါ်ပေါ်သွားဒုက္ခနာညာလှက်ပလိုက်တာညာလှက်ပလိုက်တော့အင်းဒုက္ခသစ္စာအင်းဥပရိနာမဒုက္ခသစ္စာဤတစ်ခုပျောက်ပြတ်သွားပြန်ပြီနောက်တစ်ခုပျောက်ပြတ်သွားပြန်ပြီနောက်တစ်ခုပျောက်ပြတ်သွားပြန်ပြီလို့ဆိုတဲ့ဒီကနေ့စဟောရင်ဟောရင်ဒုက္ခသစ္စာဟောရင်ဟောရင်ဟိုကသစ္စာတွေသိတဲ့ညာကနောက်ကလိုက်လိုက်မနေဘူးလားအဲ့ဒီလိုဆိုတော့တရားပွဲဆုံးမဲ့ဆိုင်တယ်ဖို့ဆိုင်တယ်ဆိုတာတကသစ်ဖြစ်တယ်မဖြစ်တယ်သဘောပါကြအဲ့ဒါဒီလိုမသိတဲ့ပုဂ္ဂိုလ်ကြတော့ဘယ်သူတရားနာနေတုံးလို့မေးတဲ့ခါကြတော့အင်းတရားမှတ်မိအောင်နားနေရတယ်ဒါတော့မရှိနိုင်ဘူးခင်ဗျာတကကြောမဆိုနိုင်ဘူးလားတရားမှတ်သားနေရတယ်ဗျာဒါကြောင့်တပည့်တော်ဖြင့်ဒီချိန်မှာဖြင့်မရှိနိုင်ဘူးလို့ဆိုတော့ဩကုခန္ဓာသူဖြစ်ပြအနိစ္စဒုက္ခသစ္စာကြီးကိုမမြင်ပါပါရမမြင်ဘဲကိုလို့ဆိုလိုက်မဆိုလိုက်သဘောပါရင်ဒါဖြင့်အခုခန္ဓာကြီးရထားတဲ့ပုဂ္ဂိုလ်တရားနာတဲ့ပုဂ္ဂိုလ်တောင်မှဒါလို့စိတ်စိတ်ကိုမလိုက်နိုင်တော့တရားမနာသေးတဲ့ပုဂ္ဂိုလ်တွာလာလာလာနေလားထိုင်လားရောင်းလားဝယ်လားတဲ့ပုဂ္ဂိုလ်တွေကြတော့ဒုက္ခသစ္စာပေါင်းအချိန်ပေါင်းသိမ့်တန်းကုတွေဂရေပေါင်းများစွာပြောင်းများစွာလဲသူသိပါမသိပါဘူးမသိတာအဲ့ဒီပုဂ္ဂိုလ်ကမသိတာဘယ်လိုပါလိမ့်မလဲဝိဇ္ဇာမိုက်ဆိုတာကလူကမိုက်တာလားဝိဇ္ဇာကမိုက်တာမသိဆိုတာလူကမသိတာလားဝိဇ္ဇာကမသိအဝိဇ္ဇာကမသိတာဆိုတဲ့ပြင်ဩဒါပြင်မိုက်နေတာပဲဆိုတဲ့အဓိပ္ပာယ်သေးချသွားအဲ့ဒီဒါကခိုက်စိတ်စိတ်ပြောတာပါစဉ်စိတ်ခိုက်ရှင်းရှင်းနဲ့ပြောကြပါစို့ခိုက်ကျဲကျဲနဲ့ရှင်းရှင်းပြောကြပါစို့ဆိုလို့ရှိရင်ဖြင့်ကိုယ်ခန္ဓာကြီးခဏခဏဒုက္ခသစ္စာကြီးပေါက်ပြန်ပြည့်စုံမှုအကျဉ်းပေါင်းများစွာရှင်ညာတော့လဲသွားရလာရင်နေထိုင်ရေးကတပည့်ရလို့မှရှုပ်လွန်းလို့ကိစ္စရင်းငယ်တွေကများလွန်းလို့
အဲ့ဒီသတိကိုမထားနိုင်ဘူးခရားလို့ဆိုတော့သတိသာမထားတယ်အတူနေတာပဲသတိတော့မထားဘူးတဲ့နေတော့ဒါဖြင့်အတူနေသတိမထားမိဆိုတာကတော့တကယ်ကျွေတိဥစ္စာစင်ကျင်နေတာပဲမှတ်ရမှာဘယ်နဲ့မှတ်ရစင်ကျင်နေတာပဲမှတ်ရမှာဘာအတူနေပြီးသတိမထားမိဘူးဆိုတော့ခင်ဗျခက်ကောက်ကောက်ပဲလို့စကားကိုသုံးမဲ့ဆိုလို့ရှိရင်မဆိုးနိုင်ဘူးလားဘောပါရင်ဒါပေမဲ့အဲ့ဒီအချိန်လိမ်မာနေတဲ့အချိန်ကမိုက်နေတဲ့အချိန်လားလို့မေးလိုက်ပါ။ဟုတ်ပါဘူး။ဩဒါပြမိုက်နေတဲ့အချိန်ထားလိုက်ပါတော့ခန္ဓာ၅ပါးဖြစ်ဖြစ်တရားတွေဒုက္ခသစ္စာတရားတွေကိုမရှုမိမမှတ်မိမသိသိမိတဲ့အချိန်မှာဖြင့်အဲဒါလူမိုက်ချိန်ပဲလို့တကယ်ကျော်တကယ်သက်တို့မှတ်ထားရတယ်။ဟုတ်ပါဘူး။ဒါလူမိုက်သိသွားပြီ။ကိုယ်ဖြစ်တဲ့ဒုက္ခသစ္စာကိုကိုယ်ကိုယ်တိုင်ရှိပါရဲ့တန်းနဲ့မသိပဲနဲ့နေခြင်းဒီမသိမိုက်မိုက်နေတယ်ဆိုလို့ရှိရင်ဖြင့်မလွဲသောကြောင့်ဒါလူမိုက်သဘောကျဒါဖြင့်လူမိုက်တော့ရှင်းတော့လူမိုက်ဆိုတာကိုယ်ခန္ဓာ၅ပါးဒုက္ခသစ္စာတရားကြီးဒါကြီးကိုမသိပဲနေတာကြီးမတိပဲနေတာဒီလူမိုက်လိုပဲမှတ်ပါခဏလေးနိုင်ဖြစ်ဖြစ်ပြီးဒုက္ခရောက်နေတာမတိပဲနေတာပါပါလိုက်လူမိုက်ပဲဆိုတာပေါ်လာကြလူကမိုက်တာလားဝိဇ္ဇာကဝင်ပြီးဒီကာလနေလို့လူနဲ့တွဲပြီးခေါ်ရတဲ့အမိုက်လားလို့မေးရမင်းပြောကြအဲဒါကြောင့်ဝိဇ္ဇာကမိုက်တာမှန်ပါပဲလူကတော့မမိုက်ပါဘူးသဘောကြလူကရှိမှမရှိပဲကိုလူကရှိတကယ်ရှိတာကဝိဇ္ဇာကတော့ရှိတယ်သူဝင်လာရင်မသိတော့ဘူးမသိတော့သူကမိုက်တာပေါ့ဗျာအဲ့ဒါကြောင့်ကိုယ်ခန္ဓာကြီးထဲမှာအနိစ္စဒုက္ခအနတ္တဒုက္ခသစ္စာတွေရှိနေတာကိုမကြည့်မိတဲ့အချိန်မှာလူမိုက်ဆိုလိုက်မဆိုလုံးဝမသိတဲ့ပုဂ္ဂိုလ်တော့ပြောဖို့ရတာမလိုဘူးပေါ့ဗျာအဲ့ဒီလူမိုက်တွေကလည်းဆိုရင်ကိုယ်ခန္ဓာယခုရထားတဲ့ခန္ဓာကြီးအိစ္ဆဒုက္ခအနတ္တဒုက္ခသစ္စာကိုမသိရင်ဘာခေါ်ကြပါရှင်းမင်းတော့ဒါပြန်လူမိုက်ကဒီတယောက်သေးပဲလားလို့မေးတော့မိုက်တဲ့ပုံမိုက်တဲ့လူရှိသေးတယ်လို့နော်အလကားရူပပသုံးမှာမိုက်တဲ့ပုံမိုက်တဲ့ပုဂ္ဂိုလ်ရှိသေးတယ်ကွာလို့ဘုရားကဟောလိုက်မိုက်တဲ့ပုဂ္ဂိုလ်မိုက်တဲ့ပုဂ္ဂိုလ်ဖြင့်ဗျာဘသူလုံးသေးချာသာရှင်းပါတော့ဆိုတာတကယ်တည်းလျှောက်ဖို့အချိန်ရောက်လာမိုက်တဲ့မိုက်ဆိုတာကအင်းရောက်ရဒီသားဒီမိဒီမိဒီမြင့်နဲ့မခွဲခြင်းပဲနဲ့ရောက်ရဘဝတွေတောင့်တတဲ့ပုဂ္ဂိုလ်ဟာမိုက်တဲ့ပုဂ္ဂိုလ်မိုက်တယ်သဘောကျနောက်ဘဝကိုပြန်တောင့်တတဲ့ပုဂ္ဂိုလ်များကဘယ်လိုဆိုကြပါဩဒါဖြင့်တရားဓမ္မတို့ယခုမိုက်နေတာကလည်းလူမိုက်နောက်တခါဒီဟာမျိုးကိုပြန်လို့ခြင်းပါသေးတယ်ဆိုတာကဘာဒါဖြင့်အခုမိုက်နေတာကတမိုက်နောက်တခါပြန်ပြီးတခါလားဒီဟာကြီးကိုပြန်လို့ခြင်းတာကတမိုက်ဆိုတော့ငါဘယ်နဲ့မှမတတ်နိုင်ဘူးဒီမိုက်တဲ့ပုံမိုက်တဲ့ပုဂ္ဂိုလ်ကသိမ့်များတယ်ရှင်းမလားအမလေးလူမိုက်မိုက်တဲ့ပုံမိုက်တယ်ဆိုတဲ့ဥစ္စာခင်ရတော့ယနေ့ခေါ်ခေါ်ချာချာသိပါဗလားသိပါပါဘုရားဒါကြိခန္ဓာကြီးကိုအနိစ္စဒုက္ခအနတ္တဒုက္ခသစ္စာကြီးမမြင်မဲနဲ့နေတာကလည်းပါပါလိမ့်အဲ့ဒီလူမိုက်ကတခါဘဝများစွာတန်ခါရကြီးကိုများဆက်ပြီးဒီကရခန္ဓာရင်းများဆက်ပြီးဒီကရရကျင်သေးတယ်ယူကျင်သေးတယ်ဆိုလို့ရှိရင်ဖြင့်ဒီဝိဇ္ဇာဒဂရမတို့အနာကသံပြီကာလတောင့်တလိုက်ပြန်တဲ့အဝိဇ္ဇာဝိရှိပြီတဏှာကတောင့်တလိုက်ပြန်တော့လေဒီအနိစ္စဒုက္ခအနတ္တဒုက္ခသစ္စာပဲပြန်မရဘူးလေရအင်းဒါဖြင့်အခုမသိတာကတမိုက်နောက်တခါပြန်မိုက်တာကအင်းလူမိုက်တဲ့လူမိုက်လေလူမိုက်မိုက်တာတဲ့ပုံမိုက်တဲ့ပုဂ္ဂိုလ်လည်းရှိသေးတယ်သဘောပါဒါဖြင့်ဒဂရမတွေလူမိုက်ကလူတိုင်းမှာဖြစ်ပြီးဒီကာလအရေးဟာတော့ခင်းလူမိုက်တဲ့ပုံမိုက်တဲ့ပုဂ္ဂိုလ်ကသာများတယ်ဆိုလိုက်မဆိုလိုက်သေသေးချာချာညာနဲ့စဉ်းစားမှဥပအောင်လို့ပေါ်လာမလို့
နမောပေါ်ပါဘုရားများတော်အပြင်သေချာစဉ်းစားလို့ရှိရင်ဖြင့်တခါကျွဲတို့တခါသစ်တို့ချိန်ကြည့်တာပေါ့ဗျာလူမိုက်ပဲများသလားလူမိုက်တဲ့ကိုမိုက်တဲ့ပုဂ္ဂိုလ်ပဲများသလားဆိုတာခင်ဗျားတို့ရွာရဲရဲမျိုးထဲမှာနေတဲ့ပုဂ္ဂိုလ်တွေဖြစ်တော့ပုံမူပိရိကာလာသိလိမ့်ဦးမယ်ဆိုတဲ့ဥစ္စာလဲရောပေးရမလို့ပါဘူးရှင်းမလားတခါကျွဲပဲကများမှာချင်းအမလေးလွန်လာကြည့်လားလွန်လာကြည့်လားအဲ့ဒါကြောင့်တရားဓမ္မတို့လူမိုက်တန်ត្រៃရှိတယ်လို့ဆိုရဲ့ဆာဆိုရဲ့ဘူးလားကဲလူမိုက်ဘယ်ကစားအဝိဇ္ဇာကစားလူမိုက်ဘယ်မှာဆုံးအဝိဇ္ဇာမှာဆုံးလူမိုက်ဘယ်ကစားနောက်ကြတော့ဒုက္ခပရိဒေဝဒုက္ခဒေါမနသာဆိုပြီးပရိစ္ဆေသမုပ္ပါဆုံးမှာမလာဘူးလားအဲ့ဒီဒုက္ခပရိဒေဝဒုက္ခဒေါမနသာဥပါယတာအဲ့ဒါတွေဖြစ်လာတော့ဒုက္ခပရိဒေဝဒုက္ခဒေါမနသာဥပါယတာဆိုတာဒီမသိလို့ဖြစ်တာလားသိလို့ဖြစ်တာလားမသိလို့ဖြစ်တာအဲ့ဒီတင်အဝိဇ္ဇာကဘာနေဧဝမေတ္တာကေဝလာဒုက္ခခန္ဓာတာသမုဒယဟောတိဒီဘဝပရိစ္ဆေသမုပ္ပါသုံးတော့လေအဝိဇ္ဇာနဲ့သူသုံးသူစတော့လားလေဒီဘဝပရိစ္ဆေသမုပ္ပါသုံးမြန်တော့ရောခက်ကုန်ပြီခက်သေးဘူးလားဘာနဲ့စရေဘာသုံးလို့တခါကျော်သွားပြီလားသွားလိမ့်ဘူးလားပထမအစလဲဝိဇ္ဇာနဲ့စတယ်အဆုံးမှလဲအဝိဇ္ဇာနဲ့ဆုံးတယ်နောက်တစ်ခါပြန်စပြန်တော့ဒါဖြင့်တခါတော့အမှောင်လဲဝေးမှောင်လဲသေလေဘယ်နဲ့ဆိုကြဘယ်နဲ့မှမငင်းနဲ့တော့ဗျငင်းလွဲဦးမယ်ရှိမှာပဲဘယ်နဲ့ဆိုကြအမှောင်လဲမွေးပြီးတော့ထဲလိုက်ပါဦးခင်ဗျာတို့ဝမ်းသာရအောင်အမှောင်လဲမွေးပြီးအမှောင်နဲ့နေလေရဲ့သဘောကျပြီးတော့မှသေတော့ဒါပြန်အမှောင်လဲမွေးအမှောင်နဲ့နေအမှောင်နဲ့သေပေါ့အမှောင်ကစပြီးဒီကလာအမှောင်အလဲရောက်အမှောင်လဲရောက်ပြီးအမှောင်နဲ့ဆက်သေးဒါပဲရောက်တော့သဘောပါကြဗလားအမလေးတကားကျဒီနေ့တရားကပြေပြေချာချာစဉ်းစားကြည့်မှလူမိုက်တဲ့လူမိုက်ရှိသေးတယ်ဆိုတာပေါ်လားပေါ်ပါလားပေါ်ပါလားအေးဘောကပေါ်ပါလားကဲဒီကိုယ်ခန္ဓာကိုယ်ကြီးဖြစ်ပြမမြင်တာကတမိုက်ကိုယ်ပဲနောက်ခန္ဓာကြီးဖြစ်ပြမမြင်လို့တောင်းတာကလည်းဆိုတော့ဒီတမိုက်တဲ့ဟိုတမိုက်ပူတယ်လို့ဆိုရင်တော့ဒါပြန်မသိတာကတမိုက်နင်နောက်မရရကြောင်းလို့ယူတာကတမိုက်တဘောကြဒါပြန်လူမိုက်တဲ့လူမိုက်ရှိသေးတယ်ဆိုတဲ့အသေးပဲဟာဖြင့်ဧကံပေါ်တော့တာပဲတကယ်ကြောင့်ကြံလုံးနဲ့ပြောနေတယ်လို့မောင်းပဲဗာနဲ့ခင်ဗျားတို့စဉ်းစားကြည့်ပါတဲ့အလက္ခဏုပမသုံးပါဒီတိုင်းဖခင်ကလူမိုက်လည်းရှိသေးတယ်ကွာလူမိုက်တဲ့မိုက်တဲ့ပုဂ္ဂိုလ်လည်းရှိသေးတယ်မင်းတို့ဘယ်လိုစဉ်းစားမလို့ဆိုတော့ရန်တွေကဟုတ်ပါတယ်ဖခင်လူမိုက်တဲ့မိုက်တဲ့ပုဂ္ဂိုလ်လည်းရှိပါသေးတယ်လို့တာဝန်ကိုခံရချင်တယ်တာဝန်ကိုခံရမကံရဘူးလားခင်ဗျာဒါဖြင့်တရားဓမ္မတို့လူမိုက်ပဲကစားဝိညာဉ်ပါဘုရားလူမိုက်ပဲလို့နေဝိညာဉ်ပါဘုရားလူမိုက်ပဲလို့သေဝိညာဉ်ပါဘုရားဟောသွားပြီကောအဝိညာဉ်ဆိုတာကအမှောင်အတိကြတာကိုဆိုသည်ဘုရားတပည့်ကြဒါကြောင့်သူမွေမွေတော့ကဘာနဲ့မွေနေတော့ဘာနဲ့နေသေတော့ပဲသေသေကံဒါကကြောသွားပြီကြဘယ်တော့နေအောင်လာအောင်ဆိုတဲ့တရားအောင်ဖရားအောင်တန်ခါအောင်ဆိုတဲ့ဥစ္စာတွေဥပါဝင်နေသေးမနေပါဘူးသဘောပါကြပြီအဲ့ဒါကြောင့်ဘုန်းကြီးတရားဓမ္မတွေပြောရတယ်ဒီအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏသုဘိကရဒုက္ခပရိဒိဝဒုက္ခဒေါမနသုပါဒသံဖွန်းတိဧဝမေတ္တသကေဝလသဒုက္ခခန္ဓာသသမုဒယဟောတိဆိုတဲ့ပရိစ္ဆေသမုပ္ပါကြီးဟာဒဂရမတွေသိတဲ့တိုင်တဲ့အဲဒီတိုင်းမှနေကြလို့ရှင်ဒုက္ခကြီးအဝိဇ္ဇာနဲ့စပြီးအဝိဇ္ဇာနဲ့အလယ်မှနေပြီးဒီကလာအဝိဇ္ဇာနဲ့ဆုံးသွားကြတာပဲမှန်ပါဗျာနောက်တစ်ခါစပြန်တော့ဘယ်ကနေစပြန်မှန်ပါဗျာမစတာပေါ့ဗျာအာသဝသမှုတွေအဝိဇ္ဇာသမှုတွေရောဆိုပြီးလာပြန်တာပဲမှန်ပါမလာဘူးလားအဲ့ဒီကလေးလာပြန်တော့ဩတို့ဒီကလေးဆိုလို့ရှင်ဖြင့်လက်ွယ်
တန်းကောင်မိုးမောင်တိမ်တိုက်ဆိုတဲ့အထဲမှာဒီထဲမှာပဲသမင်းစားဒီထဲမှာပဲအိမ်ဆောင်ပြုဒီထဲမှာပဲသိဒီလိုပဲမနေကြဘူးဟဲ့နောက်ကမွေးပြန်တယ်မောင်နဲ့မွေးဒီမောင်နဲ့နေဒီမောင်နဲ့သိဒါကြောင့်ခင်ဗျာပါလို့သဲစီမကဖရဲတွေပွင့်သွားတာတပည့်တွေကဘာဖြစ်နေလို့ဒုံးလို့မမေးနဲ့တော့အဖြေထွက်သွားပြီမထွက်သေးဘူးလားဘယ်လိုထွက်ပါလိမ့်ညာအမောင်နဲ့မွေးဟဲ့နောက်တစ်ခါပြန်ဖြစ်ပြန်တော့အမောင်နဲ့ပဲပြန်ပြီးဖြစ်ပြန်တော့နေပြန်တော့အဲနောက်တစ်ခါသေးပြန်တော့ဒါဖြင့်ပဲလုံးနဲ့မြပွင့်တဲ့ဘုရားဆိုလည်းမရေတွက်နိုင်ဘူးလို့ပြောတာပဲအဲ့ဒီမရေတွက်နိုင်တဲ့အထဲမှာစစ်တို့မပါတာဒီဘာဖြစ်လို့တုံးဆိုလို့ရှိရင်တဲ့ဒကာရမတို့တဲ့ခொနည်းကအမောင်းလေးမကစဖြစ်အမောင်းလေးနေလိုက်အမောင်းလေးပဲသေးလိုက်ဒါဖြင့်အမောင်းလေးမွေအမောင်းလေးနေအမောင်းလေးသေးလို့ပေါ့ဒါကြောင့်အလင်းအောင်ဘုရားတွေဘယ်လိုပြန်ခင်းငါလူသဲစုမကပွင့်ကြညာတော့လဲကျွတ်တုန်နဲ့မဆိုင်ဘူးဆိုင်မှာမဆိုင်ပါဘူးသဘောပါကြဗလားဒီတခါလောလောရှင်းရင်ဖြင့်တခါတက်သွားပေါ့ဘယ်နဲ့မှမတတ်နိုင်ဘူးဆိုတော့စဉ်းစားကြပါတော့ဒီမောင်ဇက်ကလည်းအခုဖွင့်ပေးနေတာပဲဖွင့်ပေးနေတာပဲကဲဒါဖြင့်လူမိုက်တဲ့လူမိုက်မဖြစ်ကောင်းဘူးဆိုတာတော့ယနေ့တရားရှိကြတယ်ကပေါ်ပါပြီမိမိခန္ဓာကြီးဖြစ်ဖြစ်ဒုက္ခသစ္စာမတွေ့တာကဓမ္မိုက်တပည့်ကြဒါကြီးမတွေ့သေးကာလပတ်လုံးလဲတခါတည်းတော့စဉ်းစားကြနောက်ဘဝတောင်းမှာပဲတောင်းလို့ရှင်ဘယ်နဲ့ဆိုဓမ္မိုက်ပုံပြန်တာပဲဒါဖြင့်အရင်မိုက်တာတဲ့ပုံမိုက်တဲ့လူမိုက်လည်းရှိသေးတယ်အရင်ကလက်ရှိခန္ဓာမသိတာကတခါမိုက်လက်မဲ့ခန္ဓာဒုက္ခသစ္စာကြီးပြန်တောင်းနေတာကဒါဖြင့်လူမိုက်တဲ့မိုက်တဲ့ပုဂ္ဂိုလ်လေးရှိသေးတယ်กว่าဆိုတဲ့ဥစ္စာဘုရားဟောတော်မူတာဖြင့်ယုံကြပါတော့ဗျာယုံတယ်မလားယုံတယ်မင်းနော်အဲ့ဒါဘာကြောင့်ဒီဆရာဘုန်းကြီးကဒါသားယူပြီးဒီကလာဘုရားပြောတာကိုအကျယ်တွင်းချက်ထွင်ပြီးဆုံးမရပါလိမ့်မလဲလို့မေးတော့ခင်ဗျားတို့ဒုတိယမှားချက်ပထမမှားချက်ကိုတော့ဘုန်းကြီးကပြန်ပေးတယ်ပရမမကြီးပြန်ပေးလိုက်တဲ့အခါကျတော့ခမည်းတော်ကအိမ်ရောက်ဘယ်ရောက်ရောက်ရှင်တဲ့စီရောက်ပြီးတကလာသွားတော့ဒုတိယမှားချက်လာမှာသိဆိုရင်မှန်ပါဗျာ။တပည့်ကြပရမမကြီးပေါ်မှာဒုတိယမှားချက်ကလိုက်သွားမှာအလွန်ဆိုးရင်ရတယ်မှန်ပါဗျာ။မဆိုးရင်ရဘူးလားမှန်ပါဗျာ။ဟိုကျတော့သားအိမ်မှာလှဲ့လိုက်သမီးအိမ်မှာလှဲ့လိုက်ခမမအိမ်မှာလှဲ့လိုက်စီးပွားဥစ္စာရဏတွေကလှဲ့လိုက်ပြီးဆမဖြစ်ရောင်ထွက်ပြီးတကလာသွားရတယ်အင်းဒါလေးနဲ့သွားရလာရနေရာမှာနိဗ္ဗာန်အတူတူဝင်ဖို့ဆိုပြီးဒီကလာရောင်တတ်မရောင်ပေဘူးလားရောင်တော့ဘဝတဏ္ဍာကမသိတော့အဝိဇ္ဇာကနေပြီးမသိအောင်လုပ်တော့တဏ္ဍာကစူတောင်းပလိုက်တောင်းပလိုက်တော့ဒုတိယအမိုက်ပိုးမလားပိုးတာငါကောကိုယ်ခန္ဓာမသိတာကဒုတိယဘဝကိုမသိလို့တောင်းကြည့်ပြန်တာအင်းလူမိုက်တဲ့ဘဝမိုက်တာလည်းရှိသေးတယ်ကွာမရှိဘူးလားဘုရားဓမ္မတွေနားရှိလို့ကြားရတာနော်များတော့ပြန်တခါသေတူပါအောင်လေဒီပုဂ္ဂိုလ်တွေကနည်းလာမှမဟုတ်ဘူးနော်တခါကြော်ပန်းနေတယ်များတယ်လို့ပဲမဲခွဲကြည့်ရင်ဖြစ်သူ့ဘက်ကတော်များလိမ့်များပဲဘူးလားဒါဖြင့်လောကကြီးထဲမှာတခါကြော်တို့တခါသေတူသုံးတယ်လူမိုက်ကတဲပေါ်တယ်မရမှဒီတော့မသုံးသေးဘူးလူမိုက်တဲ့မိုက်တဲ့ပုဂ္ဂိုလ်ကပါဖို့ဟေးရှင်းမလားပါတဲ့တော့အဲလူမိုက်တဲ့ပုံမိုက်တဲ့ပုဂ္ဂိုလ်ကပါဖို့တယ်ကွာဆိုရဲဘူးလားကောင်းပြီဒါဖြင့်ခင်ဗျားတို့အမတန်ရေးကြည့်တဲ့စကားဆိုတော့ပေါ်လာပါလားဩဘုံဘွားတွေများတောင်းတာပြီးဒီကလာနေတဲ့ပုဂ္ဂိုလ်ဟာဖြင့်လူမိုက်တဲ့ပုံမိုက်တဲ့ဒုတိယကျင့်မိုက်တဲ့လူမိုက်ပဲဆိုတော့ဥစ္စာပြန်ဘာမှသံသယမရှိအောင်ရှင်းသွားမရှင်းရသေးဘူးကဲနေရာကြကြဒါဖြင့်ခင်ဗျားတို့ဒီဘဝမိုက်လဲဆိုသိမ့်လိုက်ရလို့ရှင်ဖြင့်လူမိုက်တဲ့ကိုမိုက်တဲ့ဘဝလွတ်သွားလို့ရှင်ဖြင့်ဒီဘဝမှာလူမိုက်အဖြစ်မှလူလိမ္မာအဖြစ်တို့ရောက်ခဲ့ပြီးရှိတော့နောက်ကိုမိုက်ပါတယ်လဲအကုန်သိမ့်သွားကိုမိုက်မှာတွေဘာဖြစ်သွား
ဒီဘုရားမသိရင်တော့နောက်ပုံမိုက်မှတွေကဒုတက်လောင်းမယ်မလာဘူးလားအမေမိဘတွေကတတ်တော့သင်တော့လိုက်တယ်ရမနေဘူးမနေဘူးဒါနေကမွေးတဲ့နဲ့သားနဲ့သမီးနင်းပြီးနင်းမြဲဟုတ်လားဒါရင်နင်းပြစ်တယ်နင်းပဲလို့မလို့နင်းမဲ့တဲ့ဘုရားမှာပေါ့ဆိုပြီးဒါရင်တဲ့ဘုနင်းမဲ့ဥစ္စာတွေကလည်းနင်းတဲ့ဘုရားအကြောင်းကရည်ရွယ်ဆုံးလာကြတာကိုအမလေးအကြောင်းရည်ရက်တွေကလည်းဆုံးခြင်းလို့အကြောင်းကဆုံးလာတယ်လို့ပြောခြင်းပြောသေးတယ်ဒီဘုရားကိလေသာတွေတောင်းကြမှုကြောင့်လို့ထဲမပြောဘူးပြောရလားနောက်ဘုရားကအကြောင်းနဲ့နောက်ဘုရားကအကြောင်းနဲ့ဟုတ်ကဲ့လားမဟုတ်ပါဘူးညနောက်ဘုရားအကြောင်းမဟုတ်ပါဘူးနောက်ဘုရားကအကြောင်းကအမှန်တမ်းနဲ့ပါတယ်ကိလေသာတောင်းကြမှုကြောင့်ဒါလည်းဖြစ်ရတာများပါတယ်ဆိုလို့ရှိရင်လွယ်ပါလွယ်ပါဗျာ။ကောင်းပြီဒါတွေသတ်ထားပါတော့ဒါဖြင့်ဒီနေ့တရားမှာကုဏယဝိရှိသွားပြီတခါကျတခါသိရ။ဘာလို့ဘုန်းကြီးဆိုရင်ကတော့ဆိုတာကရိပ်မိကြ။ဖရာပါဆိုရင်လည်းလူမိုက်တဲ့ဖိုးမိုက်တာ။သဘောကျ။လူမိုက်တဲ့ဒါကြောင့်ခင်ဗျားတို့မနေ့ဖြစ်အောင်မှမိုက်ပြီးသားတွေလူမိုက်တဲ့ပုံမိုက်တာလေခင်ဗျားတို့တော်ဆုံးခဲ့ပြီမဆုံးဘူးလားတကယ်ကြွယ်မငင်းနဲ့တော့မသိခင်တော့ကငကူကလည်းခန္ဓာကိုယ်ဖြစ်ဖြစ်ဒုက္ခသစ္စာမသိတော့ကတခါမှတ်ခဲ့နောက်ကြတော့သုံးနေကုန်တယ်အလူတန်းတွေပေးပြီးတကကအင်းလူမိုက်တဲ့ပုံမိုက်တဲ့အလုပ်လည်းလုပ်ချင်လုပ်နေသေးတယ်တောင်းလိုက်သေးတယ်သူ့တွေပါတယ်ကမတောင်းဘူးလားအဲ့ဒါဘယ်နဲ့ဖြစ်သွားတာလဲလူမိုက်တဲ့ပုံမိုက်သွားတဲ့အလုပ်ကလည်းပါလိုက်သေးတို့တော့ဒါတွေအသာထားပါတော့ပြင်မကောင်းစဉ်ပြင်ခဏနဲ့ပြင်လိုက်ရပါတယ်ဟိတကခိုးသူကြီးကဘဝတိုင်းများစွာလည်းလူမိုက်ပဲနိဗ္ဗာန်ရမယ်ဘဝပိုးမိုက်နိုင်သေးသူကရှိပြီလားငါကလည်းဘဝများစွာသံဃာကလူမိုက်ကြီးပြအင်းနိဗ္ဗာန်ရမယ်ဘဝကြတော့ပိုးမိုက်ပေမဲ့လည်းပြင်လိုက်ပြန်တော့လေဘယ်နဲ့လဲအနာဂတ်မိုက်တော့သေးတာပေါ့ဗျာအနာဂတ်တွေ့တာမိုက်တယ်တော့စမ်းမသိဘူးလားဒါဖြင့်ဒကာရမတို့ပထမမဲ့မရသေးကာလပတ်လုံးလူမိုက်တဲ့ပိုမိုက်လိုက်အောင်မဲ့ဆိုတာကိုယ့်အတွက်ကိုယ်ပြားတွေပေးထားကြရှင်းမလားပထမမဲ့မှမရလို့ရှိရင်ဖြင့်ငါဒီလူမိုက်တဲ့ပိုမိုက်လိုက်အောင်မဲ့ဆိုတဲ့ဥစ္စာကသိကြတယ်ဒါဖြင့်ဒီမိုက်ဇက်ကိုဖြင့်ပထမမဲ့နဲ့ပဲသိမှသာဖြင့်ဒါနေရာကြတော့မှာပဲဒီမဲ့မှာမရသေးဘူးဆိုရင်ကိုယ့်အတွက်ကိုယ်ပြားရိပ်ပေးကြရင်ဘယ်လိုပေးကြမလဲလူမိုက်တဲ့ပုံမိုက်တဲ့ပုဂ္ဂိုလ်ဟာဒုဖြစ်ရအောင်မယ်ဆိုရဲမဆိုရဲကောင်းပြီဒါဖြင့်ဒကာရမတို့အခုတရားဟောနေတာပါပါလိမ့်မလဲလို့ပြောတော့ဟိုအင်းငါကလူမိုက်ကိုလူလင်မှာဖျောက်အောင်လုပ်နေပါတယ်นกว่าหลุไม้ก็ไม่ได้ครับกูหลุเลยมาဖြစ်တော့กูหลุไม้แต่กูไม้แต่ฎักก็ใต้ไม่ตัวกูไม่ได้ครับไกลล่ะเนี่ยตะคาไม้ก็ใต้ลงဖြစ်တယ်นะนกาไม้ဆိုเลยရှင်ဖြင့်ใต้ลงไม่ဖြစ်တော့ဖြစ်ป่ะมล่ะตะคาไม้ก็ตะคาไม้ก็တော့ดูเออตะคามาแล้วဆိုเลยရှင်เปลี่ยนลึกเสร็จแล้วด้วยเออนอกจากเสร็จไปဘုရားရှင်ရင်ခံစားတွေပါရင်းနဲ့ရှုပ်လာလို့ရှိရင်တော့ဖြင့်တော်ခဲရင်တော်ပြီမခဲရင်ဘူးလားခဲတာဖြင့်အခုအာလုံတရားနာလာကြတယ်တရားဓမ္မတွေကိုတစ်ခါမိုက်ပြင်ဖို့ရရေးကိုတော့တာဝန်လေးယူပါတယ်ရှင်းမလားကောင်းပြီဒါဖြင့်ဒီတစ်ခါမိုက်ကိုပြင်ထားတာလေးကိုမပြောင်းမပြောင်းခင်ဗျားတို့ပြင်ထားကြမယ်ဆင်ထားကြမယ်ဆိုလို့ရှိရင်ဖြင့်လူမိုက်တဲ့ပုံမိုက်တဲ့အလုပ်ဟာဖြင့်တို့ဝိပဿနာဉာဏ်ကကိုနိုင်တယ်မဲ့ဉာဏ်ဆိုတာကတော့ပြန်လုံးဝလူမိုက်တဲ့ပုံမိုက်တဲ့အလုပ်ကိုဘယ်နည်းနဲ့မဆိုသူဖြတ်တောက်ပြီးပြီလို့မှတ်ပါဒါပြန်အခုကျွတ်တရားဟောနေတာဘယ်ကျုံးကဟောတာတုံးလို့မေးတဲ့ခါကျတော့လူမိုက်တဲ့ပုံမိုက်မှစိုးလို့ဟောနေတာဘုမတရားအကွက်ပေါ်ပြီတော့လေခင်ဗျားရိပ်မိမလားเออหุ่นเนี่ยนี่ไรฮ้อนี่ล่ะเบยจูงาบาเลยมรุงสุดาก็ยิ้มมิจ่ะเบลบาเลยนะเอ้อลูไม้แต่ปูไม้มาซวยงูฮ้อนี่ได้คาจ่ะတော့โอ้ดีกว่าลูเหลิงมาဖြစ်เนี่ยไม้แต่สุดาวิสาเหลิงมาได้สุดาตมะฤทธิ์ตบจ่ะไม้แต่สุดาก็เออลูเหลิงมาสุดาก็เอ้ออไม้โกตมะฤทธิ์เนี่ย
ချက်တော့ပြလိုက်လို့ရှိရင်ဖြင့်တယ်အလိမ္မာတက်ဝင်သွားတော့တာပဲတမာရိဓိဆိုတဲ့ကောဒကာရမတို့ဘဝကိုမဖြတ်ဘူးလားနိဗ္ဗာန်ံကိစ္စရိမကောကိလေသမာရဏောကိစ္စရိမကောဆိုတော့တမာရိဓိကမဲ့ကင်ဖြစ်နေတော့ဒုတိယအမိုက်ဖြတ်တယ်ဆိုတာကရေးမိဘူးဒါဖြင့်အင်္ဂုလိမာလာခိုးသူကြီးဒကာရမတို့ဘုရားသခင်ကိုရမကြီးအမြန်လိုက်ပြီးဒီကလာတရားဟောတာဒီမိုက်တဲ့ပုံမိုက်မဲ့ဇက်ကြီးကိုဒကာရမတို့တားမြစ်တာပဲဆိုတော့ရိမ့်မိလူမိုက်စီဘုရားဘာလို့သွားတာတော့ဆိုတာကရိမ့်မိဘယ်ဘယ်နဲ့ကြောင့်သွားပါလိမ့်မိုက်တဲ့ပုံမိုက်မှာစိုးရိမ်တဲ့အတွက်အမေသတ်ပြီးလို့ရှိရင်သူရမ်းတာမဖြစ်နိုင်တော့ဘူးဒီနေ့ကအမေသတ်မယ်နေ့ကိုသဘောကျသူကဘဝမိုက်နေတာကတော့မိုက်တယ်သူလူသားမှုပဲရှိသေးတယ်ပြန်ဆံတဲ့နေ့ကမပါသေးဘူးအဲ့ဒီလူမိုက်တဲ့ပုံမိုက်မှာဆိုရတဲ့ခပြားခပြားသွားရသဘောပါဒီမှာလည်းဒကာရမတွေတရားထုတ်ကြပါတရားထုတ်ကြပါလို့ပြောတာဒကာကျော်ယနေ့တော့ဇက်ွက်ပေါ်ပါဘူးဘယ်လိုပေါ်လာလူမိုက်တဲ့ပုံမိုက်မှာဆိုရင်နေလို့ဟုတ်ပါလားဟောရတယ်ဆိုတော့ဒကာရမတို့အမတန်ရှင်းသွားပါပြီမရှင်းသေးဘူးလားနင်းနေဗာတရားဟောတော့ဆိုကြကြနာမည်တက်တက်ဗလားတက်တာပါလူမိုက်တဲ့ပုံမိုက်မဲ့အမိုက်ကသိနေတာပဲဟိတ်မှန်ပါပါဆိုနိုင်ကြမှန်ပါပါကောင်းပြီဒါဖြင့်တရားဓမ္မတို့မနေ့ကကြားနေတယ်ယမကကိုပဲပြန်ဆက်ကြပါစို့ပြန်ဆက်ကြပါစို့ယမကယံကဘာဖြစ်လဲလို့မေးတဲ့အခါကြလို့ရှင်ဖြင့်နဲ့ရန္တာသေးရင်ဘာမှမဖြစ်တော့ဘူးသူ့อยู่မူလားဗျာဘုရားတော်မူရသူသိပါရဲ့ရန္တာသေးရင်ဘာမှမဖြစ်တော့ဘူးအင်းဗာဒိဋ္ဌိပါလေအင်းဥစ္စေရာဒိဋ္ဌိယူထားတယ်ရန္တာသေးရင်ဘာမှမဖြစ်တော့ဘူးဆိုတော့ဥစ္စေရာဒိဋ္ဌိယူထားတယ်ဩဒီဥစ္စေရာဒိဋ္ဌိဘယ်ကများလာပါလိမ့်မလဲလို့ခင်ဗျားတို့မေးဖို့လိုလားနာသက်กายဒိဋ္ဌိဘုံမူခေနေဝဥပ္ပစ္ဆန္တိဒွါတ္တိဒိဋ္ဌိယော62ပါးသောဒိဋ္ဌိတည်းဥပ္ပစ္ဆမာနာဖြစ်ကုန်ကြသည်ရှိသောသက်กายဒိဋ္ဌိဘုံမူခေနေနဘုံမူခေနေဝငါဆိုတဲ့သက်กายဒိဋ္ဌိအဥပ္ပယေသာလင်ဥပ္ပစ္ဆန္တိဖြစ်ကုန်သက်กายဒိဋ္ဌိကြောင့်ဖြစ်လာဒီဥစ္စေရာဒိဋ္ဌိဟာဘုရုကြောင့်ယမကမှာဖြစ်လာဆုံးဆိုရဲလက်တယ်ရှာလိုက်တော့သက်กายဒိဋ္ဌိကြောင့်ဖြစ်လာရင်းမိဗလားကြည့်ပါလားတဲ့အဲယန္တာသေးတယ်ဆိုယန္တာလို့သူခြင်းနေတယ်ခန္ဓာငါးပါးကိုသူယန္တာလို့လှုပ်ထားတာကိုကပဲစဉ်းစားကြည့်ပါလားတဲ့ဒီဥစ္စာသက္ကာဒိဋ္ဌိကလှုပ်ထားတယ်မှန်ပါဗျာအတ္တဒိဋ္ဌိကလှုပ်ထားတယ်မှန်ပါဗျာအဲ့ဒီကဘွားပြီးတဲ့ကာလယန္တာသေးလို့ရှိရင်ဘာမှမဖြစ်တော့ဘူးလို့သူယူတော့ဟုတ်ဥစ္စေရာဒိဋ္ဌိပဲကူးမတော့ဘူးအဲ့ဒါယန္တာကိုယန္တာလို့ထင်နေတဲ့ကိုကခန္ဓာငါးပါးအနိစ္စတရားလို့သူမထင်ကြတဲ့ကအတ္တဒိဋ္ဌိကရှိမနေဘူးလားရှိပါဘူး။ဒါပြန်အဲ့ဒီဥစ္စေရာဒိဋ္ဌိကြီးတွန့်တက်ပြီးအညွန့်ထွက်လာလိုက်တာဟာအင်းဘုရုကြောင့်ပါလိမ့်မလဲဆိုတော့ပေါ်သွားတယ်။သက္ကာယဒိဋ္ဌိကြောင့်ရှင်းမလားသက္ကာယဒိဋ္ဌိကြောင့်ဥစ္စေရာဒိဋ္ဌိပို့ပြီးပွားလာသဘောကျဒါဖြင့်ဒကာရမတို့နေရကြပြီတဲ့အဲ့တော့ကိုဒီယမကဝေယသတိရှင်သာရိပုတ္တရာကသူတရားဟောနော်တရားဟောတဲ့အခါကျတော့ခန္ဓာငါးပါးပြတယ်ပိတ္တကာလဘယ်မလုံးယန္တာဘယ်မလုံးယန္တာဆိုပြီးခန္ဓာငါးပါးတွေပြလိုက်တယ်မဟုတ်လားဗျာပြလိုက်တော့ခန္ဓာငါးပါးရဲ့ယန္တာပါသေးလားဒါဖြင့်ယန္တာမပါတာသိတော့နောက်တစ်ခါခန္ဓာငါးပါးကိုပြလိုက်တဲ့အခါသက္ကာယဒိဋ္ဌိထုတ်လိုက်တယ်ဆိုတော့လည်းမထင်ရှားဘူး။မှန်ပါဗျာ။တခါခန္ဓာငါးပါးတွေဖြစ်ပုံပြပုံလေးတွေအိဋ္ဌာလံအိဋ္ဌာလံပဲတော့အပြက်ကလေးတွေပြလိုက်ပြန်တဲ့အခါကျလည်းရန္တာလုံးလုံးပြောင်းသွားဘူး။မှန်ပါဗျာ။အဲ့ဒီရန္တာလုံးလုံးလည်းပြောင်းသွားပါရဲ့သူစိတ်ထဲမှာဒိဋ္ဌိဆိုင်ကဲသက္ကာယဒိဋ္ဌိဆိုင်ကဲရှိသေးရဲ့။မရှိပါဘူး။မရှိတော့ဘူး။ရန္တာမရှိတော့ပါဘူး။ကန္နငါဘာအိဋ္ဌာတရားသာရှိပါတော့တယ်လို့သူစိတ်ထဲမှာဒိဋ္ဌိကပါမတော့ဘူးပါသွားတဲ့ခါကျတော့မှသစ္စာဟောလိုက်တော့ဒုက္ခသစ္စာဒီတရားတွေကပြမှုပြမှုဟာ
ဒုက္ခမေဝဥပ္ပဇ္ဇမာနဥပ္ပဇ္ဇတိဒုက္ခနိပ္ပဇ္ဇမာနနိပ္ပဇ္ဇတိဆိုတဲ့အတိုင်းဒုက္ခဖြစ်ရဒုက္ခချုပ်တာသာရှိပါတော့တယ်ဆိုတာသူသဘောကျမှာပေါ့။ငါသဘောကျသွားတော့ဘာနဲ့တက္ကရီရပြုတ်ပြီးသစ္စာလည်းမြင်လိုက်တော့သောတာပန်မတည်လား။မတည်ပါဘူး။ခန္ဓာရဲ့ဓာတ်နဲ့သောတာပန်တည်တဲ့အခါကျတော့မေးလိုက်။သောတာပန်တည်သွားပြီဒကာဓမ္မတို့။မတည်ပါဘူး။ဒါရဟောပြီးသားမဟုတ်သူအကျယ်မပြောဘူး။မတည်ပါဘူး။သောတာပန်ဒီတော်သူတည်ချောင်းမတည်ရောက်မေးတဲ့အခါလဲဒကာတက်တို့မှတ်မိပါလိမ့်မယ်။ဟေးမင်းအခုဘယ်နဲ့နေတုန်းရဟန္တာတည်လို့ရှိရင်ဖြင့်ဘာမှမဖြစ်တော့ဘူးဆိုရယ်ယူသေးရလားဆိုတော့တပည့်တော်ဒီရှင်ပြားကြီးတရားဥပရားများဆိုတဲ့တရားတွေကိုသစ္စာလေးပါထိုးထွင်းနေပြီသိရတဲ့တရားတွေနာရသောကြောင့်တပည့်တော်အီယူမရှိပါဘူးခင်ဗျာ။သူ့ဘက်ကမခံဘူးလား။မှန်ပါဗျာ။အဲဒိဋ္ဌိပြုတ်တယ်လို့တောင်းခံတယ်။မှန်ပါဗျာ။ဒါကြောင့်သောတာပန်ဒီရှင်ဒိဋ္ဌိဖြုတ်ပါ။မှန်ပါဗျာ။ဘဒ္ဒဗန္တိခြင်းသိပါပါဘုရားတပည့်ကြပြီသက္ကရာကန္နာကံယန္တာဖြစ်ခြင်းတဏှာဖြုတ်ရမယ်လို့မနေ့ကလည်းစီစဉ်နဲ့ပြောခဲ့နော်ခိုင်းတာဖြင့်ဒိဋ္ဌိပြုတ်သွားခြင်းကြောင့်သတိယူမရှိတော့ပါဘူးသစ္စာလေးပါသိပါပြီဗျာယန္တာသိရင်ဘာမှမဖြစ်တော့ဘူးဆိုတဲ့အယူဖြောက်လိုက်ပါပြီဆိုတဲ့ကိုကဒိဋ္ဌိပြုတ်သွားပြီလို့သူပြောတယ်မှန်ပါဗျာဒိဋ္ဌိပြုတ်တော့သောတာပန်မတည်လားမှန်ပါဗျာဒီတော့ဒိဋ္ဌိပြုတ်တဲ့ဥစ္စာလုံလောက်အောင်တခါမဲလိုက်ပြန်တော့ကဲကွာတော့မင်းကူတော့ဒီယူဖြောက်လိုက်ပြီဆိုတော့မင်းကိုတဲ့ယခုအချိန်များဘဲကရဟန်းတွေကမင်းရင်တုန်းကကြောညာထားတဲ့တိုင်ရဟန်းတွေလို့ရှိရင်ဘယ်များသွားကြုံလို့မဲလို့ရှိရင်မင်းဘက်နဲ့ဖြေမလို့ဆိုတော့ तू သစ္စာနဲ့ဖြေလားမဖြေဘူးလားရဟန်းတွေလို့မရှိပါဘူးလို့ဒီလိုမဖြေဘူးရဟန်းတွေလို့မရှိဘူးလို့မဖြေဘူးမဖြေပါဘူးဘယ်လိုဖြေတော့ဆိုတော့အရင်ခန္ဓာငါးပါးတရားအိဋ္ဌတရားသို့အိဋ္ဌတရားဒုက္ခပဲအဲ့ဒီအိဋ္ဌဒုက္ခဖြစ်တဲ့တရားကုံသွားပြီဆုံးသွားပြီလို့တပည့်တော်ဖြေမှာပဲဒုက္ခကုံဆုံးသွားပြီလို့ဖြေမှာပဲဆိုတော့သဘောကျဒုက္ခသာအန္တံဂရိတ္တိဆိုတဲ့အတိုင်းနဲ့ဒုက္ခဆုံးသွားပြီလို့သူဖြေတယ်မဟုတ်လားသဘောကျအင်းဒါဖြင့်သူသစ္စာမြင်လို့နိဗ္ဗာန်ဝင်တာပဲသစ္စာမြင်ပန်းနိဗ္ဗာန်ဝင်တယ်ဆိုတာသဘောကျတခြားနဲ့နိဗ္ဗာန်ဝင်နိုင်ပါဘူးသစ္စာမြင်မှနိဗ္ဗာန်ဝင်နိုင်တယ်သဘောကျပြီနော်ကောင်းပြီဒါလည်းအကိုကမထုတ်တော့ပါဘူးသစ္စာမပါဘဲနဲ့နိဗ္ဗာန်ဝင်တယ်ဆိုမယုံပါနဲ့လို့ဆိုတော့ခွန်ကြီးတို့သစ္စာတန်ရုပ်ကိုခဏခဏပဲမပြောဘူးလားငါအမိုးမပါဘဲနဲ့အရှင်နေတဲခဲ့တယ်ကွာဆင်ယုံရမလားတိုင်မပါဘဲနဲ့အရှင်နေအပေါ်မှာကျဲခဲ့တယ်တိုင်နေတင်ခဲ့တယ်အဲသစ္စာပါပဲနဲ့ငါသောတာပန်တည်ခဲ့တယ်ဆိုမယုံနဲ့ကွာအဲ့ဒီတိုင်မှလို့သစ္စာတန်ရုပ်များဖះကဟောထားလိုက်သစ္စာရေသစ္စာဆိုင်မှနိဗ္ဗာန်ဝင်တယ်ဆိုတော့ရှင်းသွားအခုဖြေတော့ကြည်စံသစ္စာနဲ့ तू မဖြေဘူးလားအဲဒုက္ခဆုံးသွားပြီလို့တပည့်တော်ဖြေမှာပါပဲတဲ့ရန္တာတည်ပဲသွားတော့မင်းအဲအိဋ္ဌတရားဒုက္ခတရားအဲ့ဒီဒုက္ခတရားကုန်ပြီဆုံးသွားပြီလို့တပည့်တော်ဖြေမှာပဲဆိုတော့သာဓုသာဓုခေါ်တယ်ရှင်းသာရိပုတ္တရာသာဓုသာဓုခေါ်လိုက်နိဗ္ဗာန်ဆိုတာအဲ့ဒီမှာတစ်ချက်ပေါ်လာတယ်ဆိုတာလေလေးစားစွာနဲ့မှတ်လိုက်စမ်းပါမှန်ပါဗျာဒုက္ခဆုံးသွားတာဘာခေါ်ရမှန်ပါဗျာကောင်းပြီဒါကယမကသောတာပန်တည်လို့ဒုက္ခဆုံးတာကိုနိဗ္ဗာန်လို့သူဖြေတာပဲဆိုတာသိကြပါလားမှန်ပါဗျာခင်ဗျားတို့ရထားတဲ့ပါဠိတော်ကိုကထုတ်လိုက်တော့ဒုက္ခခန္ဓာသနိရောဓဟောတိဆိုတာလေဒါနိဗ္ဗာန်ဆိုတာမှန်ပါဗျာ။ခမည်းတော်ရတဲ့ပါဠိတော်မရှိဘူးလား။မရှိပါဘူး။ဒုက္ခခန္ဓာသာနိရောဓဟောတိ။ဒုက္ခခန္ဓာသာဒုက္ခအစုဤနိရောဓချုပ်ခြင်းသည်ဟောတိနိဗ္ဗာန်ဖြစ်၏။မှန်ပါဗျာ။ဒုက္ခချုပ်တာဘာခေါ်ကြ။မရှိပါဘူး။အဲအဲ့ဒီလည်းမသေးကြဘူးလား။မရှိပါဘူး။အဲနိဗ္ဗာန်ဆိုတာပါပါလိမ့်မလို့။မရှိပါဘူး။ဒုက္ခချုပ်တာပဲ။ဒုက္ခဆုံးသွားတာပဲ။ဒုက္ခမရှိတာပဲ။မှန်ပါဗျာ။တပည့်ကြ။ဩော်ဒါဖြင့်နိဗ္ဗာန်ဆိုတာမျိုးကအနာပေါက်နေတဲ့ပုဂ္ဂိုလ်ကြီးအနာပြောက်မှုပါကလားမှန်ပါဘူးသဘောကျအနာပေါက်တဲ့ပုဂ္ဂိုလ်ကြီးဒုက္ခရောက်နေတဲ့ပုဂ္ဂိုလ်ကြီးဒုက္ခသိမှုကိုဆိုတာရှင်းမင်းနော်ခင်ဗျာကြပါပြီတဲ့ဒါနဲ့ရှင်သာရိပုတ္တရာမချေနှတ်တန်နဲ့ဩငါရှင်နေရာကြပြီကွာမင်းသောတာပန္နတိပိဆက်လက်ပြီးကြလားရဟနာဖြစ်အောင်ရှင်းမြအောင်မယ်ဆိုတော့စိတ်တို့ဘာနဲ့ဆက်ပြီးခေါ်ပြန်မှန်ပါဘူးဒီနေ့ရဟန္တာဖြစ်အောင်ဟောမယ်ဆိုတဲ့တရားပဲရဟန္တာဖြစ်အောင်ဟောမယ်ကြံတော့သူဥပမာလေးနဲ့ယမကနားထောင်စမ်းဟေးတဲ့ဥပမာနာဥပမာလေးငါပြမယ်
လူ900ယောက်ရှိတယ်ကွာတဲ့တထေသားက2ယောက်တတ်မဲ့လူက900ယောက်ရှိတယ်တထေသား2ယောက်ကလည်း1ယောက်ကလိမ်မာတယ်ကွာ1ယောက်ကတော့မိုက်တယ်ကွာလူ900ယောက်ကလည်းဒီတထေသား2ယောက်ကိုတော့တတ်မဲ့လို့ရည်ရွယ်ချက်ရှိတယ်အဲ့ဒီရည်ရွယ်ချက်ရှိတာကတတ်မဲ့လူ900ယောက်ကကြံစီတယ်တဲ့တို့ဒီကားလို့ရှင်ဒီတထေသားစီသွားပြီးခါသွားပြီးဒီကလာဒီတဲ့အတင်းဝင်တတ်လို့ရှင်တော့မဖြစ်ပေဘူးသူစီမှာအတွင်းသားအဖြစ်နဲ့အတွင်းသူအတွင်းသားအဖြစ်နဲ့သူ့လိုအလိုက်သူ့အကြိုက်ကိုတို့ကပြုတ်ပြင်းပြီးဒီကလာနေမှသာလဲသူဟာတို့မြတ်နိုးလာမယ်ခင်မင်းလာမယ်အဲမြတ်နိုးခင်မင်းလို့ဓမ္မနဘွယ်ရဲစားလို့အဲအတူအိတ်လို့အတူနေတဲ့ခါကျမှတတ်မယ်ဆိုရင်အချိန်မီးဖြစ်နိုင်တယ်ဆိုပြီးအတွင်းသူအတွင်းသားဖြစ်အောင်ငါတို့ပေါင်းတဲ့မှာပဲဆိုပညာမရှိတဲ့တထေသရှင်ဝင်ပြီးဒီကလာလူ9ယောက်ကခါစားလိုက်ရှင်သရေသာကျွန်ုပ်တို့ဒီကားလို့ရှင်ဖြင့်ရှင်သရေသာကြီးညိုလေးစားသည်ဖြစ်လေသောကြောင့်အလိုရှိရဘယ်ခိုင်းဖို့အလိုရှိရကိုရွက်ဆောင်ဖို့ကျွန်တော်တို့အရှင်နဲ့မှာပဲအဲ့ဒါကြောင့်ရှင်သရေသာကြီးကျွန်ုပ်တို့အားပြုစုခြင်းကိုလက်ခံပါဆိုတော့ပညာမရှိတဲ့တထေသကဩဟုတ်ထမရဲ့ဆိုပြီးလက်ခံလိုက်ပါတယ်သဘောကျလားပညာမရှိတဲ့တထေသကသူသား9ယောက်ကိုသတ်မလို့လာတာကိုအချော့ကောင်းတာနဲ့သူပြုစုမယ်လို့ပြောတာနဲ့ပဲလက်ခံလိုက်ပါတယ်။တပည့်ကြခင်ဗျားတို့ဒကာကျွယ်ဆိုတဲ့ဝတ္တနေတိတကုထုဇဉ်ပုဂ္ဂိုလ်ဒကာသစ်ဆိုတဲ့ဝတ္တနေတိတကုထုဇဉ်ပုဂ္ဂိုလ်ကနောက်ခန္ဓာ9ပါးကြီးနတ်ခန္ဓာ9ပါးကြီးရပါလို့ခင်ဗျားတို့ကုထုဇဉ်အတောင်းတယ်တပည့်ကြမြမခန္ဓာ9ပါးကြီးရပါလို့ကုထုဇဉ်အတောင်းတော့ဝတ္တနေတိတဘောဝတ္တပုဂ္ဂိုလ်ကပေါ့ဗျာဝတ္တပုဂ္ဂိုလ်ကတောင်းမယူဘူးလားအဲ့ဒါအခါစားရောက်လာတယ်လို့မှတ်လိုက်သမ်းပါတပည့်ကြအခါစားရောက်လာတာပဲခင်ဗျားတို့ဒီကားလို့ရှင်ဟိုပုဂ္ဂိုလ်ရယ်ခင်ဗျားတို့ကပဲဒါကြတဲ့သူတို့ခန္ဓာ၅ပါးရယ်ခင်ဗျားတို့ဝတ္တပုဂ္ဂိုလ်ကရပါရောကိုယ်ခန္ဓာ၅ပါးကြီးကိုဒါကြတဲ့ယူဘက်ခန္ဓာကြီးကိုလည်းခင်ဗျားတို့ကရေချုံမချုပ်ပေါ့ဗျာဝေဒနာခန္ဓာကြီးကိုလည်းကြိုက်တရားချက်ကျွေးပေါ့ဗျာအဲသညာခန္ဓာကြီးကိုလည်းခင်ဗျားတို့ဒီကားလို့ရှင်နေရာတဲ့ဖြူနေကြောင်ကြားနေနဲ့ဒါကြတဲ့လှအောင်ပအောင်သူ့အမှတ်သားကောင်းအောင်ဆိုပြီးပေးကြသင်္ခါရခန္ဓာစေနာကြီးကလည်းခင်ဗျားတို့ကသူသွားကျင်တယ်ဆိုရင်အခုလိုက်ပို့အဲဝတ္တပုဂ္ဂိုလ်ကလေသူကပွဲသွားကျင်ပွဲလိုက်ပို့တက်ရှင်သွားကျင်တက်ရှင်လိုက်ပို့ဒီစေနာကသွားကျင်တာဘူးဗျာအဲဒါခင်ဗျားတို့ဝတ္တပုဂ္ဂိုလ်ကလိုက်ပို့တော့ဩခန္ဓာ၅ပါးသူတက်ရောက်ကြကသိပြီတဲ့ဝိညာဉ်နဲ့ခန္ဓာလေးဤတိုင်းပေါ့ဗျာအင်းငါတို့ကိုယူရပြီယူရလို့ရှင်ဖြင့်နေရာကြပြီဆိုပြီးကာလဒီခန္ဓာ၅ပါးကပဲဒကာရမတို့တောင်းထားတဲ့ပုဂ္ဂိုလ်ဆူတောင်းထားတဲ့ပုဂ္ဂိုလ်တတ်တာသဘောကျဒါဖြင့်ဆူတောင်းတဲ့ပုဂ္ဂိုလ်များခန္ဓာ၅ပါးတောင်းယူတဲ့ပုဂ္ဂိုလ်များဟာသူသား၅ယောက်ကိုကျွတ်တော့ဒီကားလို့ရှင်ဖြင့်ဒီဘဝဖြင့်သိပြီးပါပြီမသေးသေးခင်ကဘုမသတ်မယ်လို့900ယောက်ကိုကျွတ်တော့အင်းမျောလင်းတောင်းတာပြီးကြလားထားတဲ့ပုဂ္ဂိုလ်နဲ့မတူလားအဲ့ဒါယမကဟောလိုက်မင်းသူသား900ယောက်กว่าတော့သူသား900ယောက်ခန္ဓာ၅ပါးသူသား900ယောက်กว่าဆိုတော့ဝရကတော်နဲ့သူဟောပါတယ်အနိစ္စတော်ဒုက္ခတော်အနတ္တတော်သင်္ကတတော်ဝရကတော်ဆိုပြီးကြလားဒီဥစ္စာဒါမင်းသူသားယောက်ျားတွေกว่าမင်းသတ်မယ်ခန္ဓာ၅ပါးกว่าမင်းသတ်မယ်ခန္ဓာ၅ပါးกว่าဆိုတော့ဒီနေ့ကလည်းကျေဟောပြီလို့နော်ယူဘခန္ဓာကသတ်လိုက်တာတက်လျှောများသတ်လိုက်တာပထူပြက်ပြီးသတ်လိုက်တာယူဘခန္ဓာကသတ်လိုက်တာအဝေနခန္ဓာကနေပြီးများတစ်ခါတည်းစားလွန်ပြီးများသိသွားတဲ့အခါမရှိဘူးလားအဲဒုက္ခဝေဒနာရောက်ပြီးသိသွားတာဗျာဟောအဲဒါဝေဒနခန္ဓာကသတ်လိုက်တာပညာခန္ဓာကနေသိပြီးအစမှအနေမှားနေများပညာဥပ္ပန္နသကနေသတ်ချလိုက်တာမရှိဘူးလားအဲစေတနာဆိုတော့သင်္ခါရခန္ဓာကလည်းမသွားကောင်းတဲ့လမ်းနေများတိုက်တွန်းထောက်လိုက်တော့နေပြားတွေမိမွေကြိုက်သေးကြအဲစေတနာဆိုတဲ့သင်္ခါရခန္ဓာကတက်လိုက်ဝိညာဉ်နဲ့ခန္ဓာကတခါတော့စိတ်လိုမကြတော့တခါတည်းတချို့မှရေတဲ့ခုံလို့ရေတဲ့ခုံချသေးကြမိတွင်တဲ့ဆင်းသေးကြမရှိကြတာနူယူနောက်ပြီးတခါလာတော့အင်းဒါစိတ်ဆိုတဲ့ဝိညာဉ်နဲ့သူစိတ်သူမနိုင်လို့တရားရှာတယ်ဆိုတော့စိတ်ကတိုက်တာဒါဖြင့်ခန္ဓာ၅ပါးအတုသားယောက်ျားတရားกว่าသူသားယောက်ျားတရားกว่าဆိုပြီးခန္ဓာ၅ပါးကိုဖြစ်ပျက်ကြည့်ရှုခိုင်းသဘောကြခန္ဓာ၅ပါးဖြစ်ဖြစ်ဒီတမဲသူတယောက်ကြားတွေပဲမဲသူတယောက်ကြားတွေပဲရှူဆန်းရှူဆန်းရှူဆန်းဝရကတော်ဝရကတော်နဲ့ရှူဆန်းခွာမင်းသမပုဂ္ဂိုလ်တွေမင်းသမပုဂ္ဂိုလ်တွေမင်းကသနိုင်သမသနဲ့မင်းဝေအောင်ရှောင်းနိုင်ရှောင်းမရှောင်းနိုင်မင်းသမပဲသဘောကြဒါဖြင့်ဓမ္မတို့ရောက်ရမှာခင်ဗျားတို့
သေခဲ့ရတာဒီကံမကောင်းအကြောင်းမသိလို့သေခဲ့ကြရတယ်လို့ဒီကဓမ္မတွေကထင်ကြတယ်မဟုတ်ပါဘူးကံကောင်းတဲ့ပုဂ္ဂိုလ်တွေရွှေဘုံဘုံမှာထိုင်သိဘယ်သူတတ်လိုက်တာပဲခန္ဓာငါးပါးတပါးပါးကတတ်ချိုက်ဩခင်ဗျားတို့ကခက်လိုက်တာဒီပုဂ္ဂိုလ်တွေအချိုသက်ကိုခင်ဗျားတို့ကဟိုမတတ်တဲ့ပုဂ္ဂိုလ်ကံကုန်လို့သေသွားရှာတယ်ခင်ဗျားတို့ကထင်လိုက်တယ်ကံကုန်လို့သေတာလားဒကာရမတို့ခန္ဓာငါးပါးဤတတ်မှုကြောင့်သေရတာဒါကြောင့်လေယာရသုတ်တွေမှာထောက်ကြည့်တယ်မှာပေါ်လာတယ်ဒကာကျွေရယာရတော့မှာယာရဆိုတဲ့ယဟန်ကဒါလေးနဲ့နဲ့နားထောင်လိုက်တာပေါ့ဒါလေးနဲ့နဲ့လားယာရကအရှင်ဘုရားပေမင်းပေမင်းလို့လောကကြီးတဲ့အတော်ပြောကြပါလေအဲ့ဒီပေမင်းတပည့်တော်သိကျင်တယ်ဘုရားယာရယဟန်ကပေမင်းပေမင်းလို့လောကကြီးတဲ့နာစကားမပြောကြဘူးလားအဲ့ဒီပေမင်းဆိုတဲ့တရားပေမင်းဆိုတာတပည့်တော်အလုံးသိကျင်တယ်အဲ့ဒီဒီမှာဘုရားသခင်ကိုရမကြီးကယူပေယာရယူပေခေါ်ရတာမာတော်ယာရယာရကြယူပေယူပက္ခဏာ၌ဝါယူပက္ခဏာတို့ကမာတော်မင်းသူတက်ရောက်ကြဝါမင်းပေမင်းกว่าဝေဒနာမာတော်ဝေဒနာဝေနက္ခဏာကြီးမာတော်မင်းပေမင်းกว่าတင်ညာမာတော်တင်ညာတင်ညာခဏာကြီးမာတော်မင်းပေမင်းဆိုတော့ခန္ဓာငါးပါးမင်းပေမင်းกว่าမင်းလူတက်ရောက်ကြကြီးမင်းတက်တဲ့ပုဂ္ဂိုလ်ကြီးကသူတို့ပဲกว่าသေးချာမဟုတ်ဘူးလားအဲရရတန်ရောက်ကြတော့ဒါတွေခဏငါးပါးပြင်းမင်းတွေလို့ခေါ်လိုက်သဘောကျအဲ့တော့ဘုန်းကြီးတရားဓမ္မတွေဩဘုရင်တန်မြတ်ပေါင်းတင်ပြီးနေကြပါလိမ့်မလဲလို့ဘုန်းကြီးကပဲမေးလိုက်ပါပြင်းမင်း၅ရောက်နဲ့ဆိုကြပါပင်မင်းကရောက်နေပေါင်းတင်ပြီးဒီကလာမနေရဘူးလားအင်းဘုရင်နဲ့ပေါင်းတင်နေရဩဒါပြန်ပဲတော့ဗျာတပည့်တော်တို့ဒီကားလို့ဆိုလို့ရှိရင်ဖျားသိမင်းလက်ရှင်နဲ့ဝိညာဉ်ချုပ်ရပါမလို့လို့ဩဒီကားဓမ္မတို့မဆွေရင်နဲ့အချိန်ကြံတော့တယ်ဘယ်နဲ့ဆုံးဖြတ်ရချင်းအချိန်မှကြံတော့တယ်ဒီကားဓမ္မတို့ရသဘောကျဒီသိမင်းကရောက်ကြတာတွတ်တွအတွင်းသူတွင်သားဖြစ်နေတော့ဖြင့်ရောက်နေတာဖြင့်ကြာပေါ့ဗျာကြပါဆိုတာဒကာဓမ္မတို့ပြိဋိဒိနေတဲ့အချိန်ကရှာပြီသူတို့၅ယောက်ကလာပြီးဝတ်ဆင်းလာတာပဲဝတ္တပုဂ္ဂိုလ်ပြိဋိဒိနေဆူတောင်းပြီးလူပြေရောက်ပါလေဆိုတော့ဝတ္တပုဂ္ဂိုလ်လည်းရောက်ပါရောခொနဲ့ငါပင်မင်း၅ယောက်ကလည်းရောက်လာတာမရောက်လာဘူးလားအင်းဒါဖြင့်တို့ဒီလူဘဝရတာဒီကံကောင်းကြောင်းတင့်ပြီးဒီကလာရတာလားလို့မေးတဲ့ခါကျပင်မင်းနဲ့တွင်ကောင်းဆင်းအမလို့ရတာဘယ်လိုဆိုကြပါဒါကြောင့်ဒကာရမတို့ခန္ဓာတွေကလို့ဆိုလို့ရှိရင်ဖြင့်လုံးဝမကောင်းဘူးဆိုတာပေါ်လာပါဘူး။ဘုရားသခင်ကိုယ်တော်မြတ်ကြီးကခန္ဓာမှန်ကိုခொနဲ့ကဗောဓိပင်နဲ့ရွှေပလင်းနဲ့သူအောင်မြင်အောင်ပါတယ်နော်။အဲ့တော့ခန္ဓာမှန်မအောင်သေးတော့ဒကာရမတို့ဝန်တော်လာပြီဒီကလာ။အဲအင်းရင်းမင်မျိုးချားမှာစင်လင်ကြီးပြိနိဗ္ဗာန်ဆောင်သွားရစေ။မဆန်းရဘူးလားဘယ်နဲ့ရောက်ပါလိမ့်မလို့ဆိုတော့ခန္ဓာမှန်ကိုမောင်းလို့ဒါကြောင့်ယူပေမာတော့ဆိုတော့ယူပက္ခဏာမှန်ပဲกว่าပေမင်းပဲกว่าသဘောကျအဲ့တော့တရားဓမ္မတွေယခုအတူတူနေကြရတာဘယ်လိုတွေနဲ့နေကြပါလိမ့်မလဲလို့မေးထုတ်လိုက်ပါတယ်ဩဒါပြန်တပည့်တို့ဒီကားလို့ဆိုလို့ရှိရင်ဒီနေ့ကမထွက်နိုင်တဲ့ကာလပတ်လုံးဖြင့်ဒီတိမင်း၅ရောက်လက်တွဲမှာပဲတပည့်တွေတို့ကောင်းဆင်းပြီးထိုးအပ်ရမှာပဲသဘောကျဒါဖြင့်ဒကာရမတို့ဒါသူသားယောက်ျားခင်ရရရှိရဒါကြောင့်တဏှာသာဟောနေတယ်ဆိုတာမှတ်လိုက်စမ်းပါဘာဟောနေပါတဏှာသာဟောနေတာဆိုတော့ခန္ဓာကိုယ်ခင်ဗျားတို့ကဘဝနိကန္တိကတဏှာဆိုတာဘဝစတဲ့ကအရင်ရောက်လာဒါကြောင့်ဘုရားသခင်ကိုယ်မြတ်ကြီးကရာဟုလာဟောတဲ့ညဘဝရာကပရိသေဘဝသောတာနုတာရိမာရာရိယနုပါဏိနာယနမောတုတံဗုဒ္ဓောဆိုပြီးတော့ဘဝတဏှာကဆွဲထားလိုက်တော့သင်္ခေငါးယောက်နဲ့ခွဲရမှာကိုခင်ဗျားတို့ကအတော်ဆွေးရင်တခုသောဝေဒနာရေးရောက်လာတော့ဝိညာဉ်ချုပ်ရတော့မယ်လို့ဒီလူခန္ဓာငါးပါးကတတ်တော့မယ်ဆိုလို့ရှိရင်ဖြင့်ကဲခန္ဓာငါးပါးနဲ့ခွဲရမှာကိုဗျခင်ဗျားတို့ကကဲရင်အသက်ဖိုးပေးပါမယ်မခွဲပြရရင်ねအင်းဘယ်သူနဲ့မခွဲကြင်လာပါလိမ့်ခန္ဓာငါးပါးဗာတရားတဲ့
ဩော်မသိတယ်လည်းမခွဲခြင်းဘူးပေါ့ဗျာဘုရားတခင်ကိုမြတ်တိတေကြတော့ယရိယယန္တာတွေကြတော့ယနေ့ယန္တာဖြစ်ပြီးယနေ့ခန္ဓာဝင်ကြီးနဲ့ခွဲခြင်းတည်းတပည့်ကြဘယ်နဲ့ကြောင့်ခွဲကြံပါလိမ့်မလို့ဆိုလို့ရှိရင်ဖြင့်ဘုရားမြတ်စွာတန်တရားကလည်းသူထမ်းပုတ်ခဲ့ရတယ်ကျွန်ကြီးကလည်းကျွန်သက်ရှိခဲ့တတ်ခဲ့တဲ့ဘုရားတွေကလည်းသူတို့ကတတ်လို့သိခဲ့ရတယ်ဘုရားကြီးပဲရှိတော့ဒီတခါဖြင့်သူတို့တတ်တာနောက်ဆုံးမိတတ်ခြင်းနဲ့အသေးခံပြီးဒီကလာထမ်းလည်းမနေခြင်းတော့ပါဘူးသူတို့လွတ်ရပဲနေခြင်းမရတယ်ဆိုတဲ့စိတ်ကချက်ချင်းပေါ့တပည့်ကြကိုင်းတာဖြင့်ဒီကဓမ္မတို့ကန္နငါးပါးခဲရမင်းရတရားလားသူသားရောက်ကြလားသူသားရောက်ပါဗျာအဲ့ဒါကြောင့်ဖြစ်ဖြစ်ကန္နငါးပါးအနိစ္စရှိပါဒုက္ခရှိပါအနတ္တကြိုက်ရင်လည်းရှိနတ္တရှိဟုတ်လားသင်္ကတဓမ္မလည်းရှိခြင်းရှိဒါမှသူသားရောက်ကြတွေပဲလို့ဖြစ်ဖြစ်သူသားရောက်ကြတွေပဲဖြစ်ဖြစ်သူသားရောက်ကြတွေပဲဖြစ်ဖြစ်သူသားရောက်ကြတွေပဲလို့ရှိပြီးပေးလိုက်ဆံပါမှန်ပါဗျာတပည့်ကြအင်းသူသားရောက်ကြတွေလည်းရှိလိုက်တော့အင်းသူသားရောက်ကြကဒုက္ခသစ္စာတပည့်ကြရှုတဲ့ဉာဏ်ကသူသားယောက်ျားခန္ဓာ၅ပါးကအေးရှုတဲ့ဉာဏ်ကမေဃတစ္ဆာဆိုတော့အဲမေဃတစ္ဆာဆိုတဲ့ကောဒကာရမတို့သူသားယောက်ျားမှန်သိတဲ့အခါကျတော့ခင်သေးရလားမခင်တော့သမုဒိယတစ္ဆာကမသေးလားသမုဒိယတစ္ဆာကသေးပါဒကာရမတို့မသေးပါနဲ့ဆိုလို့မရဘူးဒါကြောင့်အထက်မဲ့လူကျင်တဲ့အခါကျလို့ရှင်းချင်းရှုပုံပြီးအနိစ္စဒုက္ခအနတ္တသူသားယောက်ျားဒီလိုရှုမှသာလဲတဏှာသေးတယ်မှန်ပါဗျာသူသားယောက်ျားဖြစ်ကိုလဲလဲပြောပါမှဒကာကျွဲတို့ဒကာသစ်တို့တဏှာသေးတယ်မှန်ပါဗျာမျက်မှောင်သေးပါမှန်ပါဗျာ gain ဒါဖြင့်ခင်းနေတဲ့ပုဂ္ဂိုလ်ဒီခန္ဓာကြီးခင်းနေတဲ့ပုဂ္ဂိုလ်ဖြစ်အသေးခံမိုက်တာပဲမှန်ပါဗျာဘယ်လိုဆိုကြမှန်ပါဗျာနောက်ရှုတောင်းတဲ့ပုဂ္ဂိုလ်ကသေခြင်းသေးလို့မှန်ပါဗျာဒီခန္ဓာကြီးယခုခင်းနေတဲ့ပုဂ္ဂိုလ်ကတော့အသေးခံမိုက်တာနောက်ထူတောင်းရတဲ့ပုဂ္ဂိုလ်ကဒါဖြင့်လောကကြီးထဲမှာတရားကျော်တရားသိတို့ဥပအောင်လို့စဉ်းစားရှိတာပေါ့ဗျာအသေးခံပြီးမိုက်တာရယ်သေခြင်းသေးလို့ဒီလူသေခြင်းသေးလို့မိုက်တဲ့ပုဂ္ဂိုလ်ရယ်ဒီနေ့ောက်ပဲများသဘောပါအသေးခံပြီးဒီကလာမသေခြင်းသေးလို့အသေးခံပြီးမိုက်တာဒီကနာကြီးကိုအိုးခလုံးမတိစုမကြီးပါရှင်နဲ့ဒီကနာကြီးရှိုးရင်လည်းဆိုချိုးပေးဒီဝေဒနာကခံစားခြင်းလည်းဆိုကြိုက်တာဝယ်ပေးဒီပညာကဒီအောင်လေးမှကြိုက်တယ်ဒီရှင်းလေးမှကြိုက်တယ်ဆိုလို့ရှိရင်ဒီပညာကြိုက်တာဝယ်ပေးတာပဲဟုတ်ကလားအဲဒီဖတ်တာဆိုတဲ့တရားကလည်းဒီနုနုမှတွေ့ခြင်းနဲ့ဟာဒီကြံ့ကြံ့ချင်းမိုးချင်မှုဆိုတဲ့ဖတ်တာဆိုတဲ့တရားကလည်းဒကာရမတို့သူ့လိုလိုက်ပြီးခင်ဗျားတို့ဝယ်ပေးနေတာစိတ်ကလည်းဒီအမကြိုက်တယ်ဟိုမကြိုက်ဘူးဆိုရင်စိတ်ကြိုက်ခင်ဗျားတို့လိုက်မနေရဘူးလားအင်းခန္ဓာငါးပါးတဲပူဇော်ရဲပါလားလို့ဆိုရဲမဆိုရဲပူဇော်ရပါတော့ဗျာတပည့်တို့ကသူသားမမသိတော့မိษွေထင်ပြီးသူကြားမှာမှနေရာကြမှာလို့တပည့်တို့ကထင်တယ်ကဲဒကာဓမ္မတို့ဘယ်တော့ဒီအောင်ဖောက်ပြန်ချက်တန်းနေတယ်ဆိုတာမပေါ်လာသေးဘူးရှင်းမလားဒါဖြင့်ခန္ဓာငါးပါးကိုသူသားယောက်ျားမှန်သိတဲ့ဒီနေ့ကျတော့လော့အောင်ရှောင်ကြမ်းလာဒါကြောင့်ခန္ဓာငါးပါးဒီသူသားယောက်ျားဆိုတော့ဒုက္ခတာပိဒနာထောဒုက္ခတာဒုက္ခသစ္စာဆိုတဲ့ခန္ဓာပိဋိဏထောဝိတ္တပုဂ္ဂိုလ်ကိုညာတာမဖက်အမြဲနှိမ့်ဆက်နေတာပဲအဲဒီဘက်ခန္ဓာကြီးကလည်းငါရေချိုးပဲဟုတ်မပြောဘူးလားအဲဝေဒနာခန္ဓာကသမန်ဆာလာပြီးပြောတယ်ဟိုဒီဘက်ခန္ဓာကရေချိုးခြင်းတော့ရှိတယ်ဝေဒနာခန္ဓာသမန်ဆာလာပြီးဆိုတော့ဝိတ္တပုဂ္ဂိုလ်ကယုံနိုင်ပြန်မြင်သေးတယ်သင်္ညာခန္ဓာကကျုပ်သားတွေတပည့်တွေတွားကြည့်ခြင်းတယ်ဆိုတော့ခင်ဗျားတို့လဲသိဖို့ပဲရှိတော့တယ်ဝတ္တပုဂ္ဂိုလ်ကအကုန်မှုထမ်းနိုင်သေးရဲ့လားယူပခန္ဓာကရေချိုးခြင်းတဲ့ဝေဒနာခန္ဓာကဓမ္မစာရပြီတဲ့ဟုတ်လားသင်္ညာခန္ဓာကသားတွေတပည့်တွေကိုတဲ့မမှတ်မှုရဲ့နေရာမှာတွားကြည့်ပြီးမှတ်ချင်ပါတယ်သဘောကျလားအဲဖတ်တာကဒီပူကြီးတော့မနေနိုင်ဘူးဒီလမ်းတော့ပြန်မတွားနိုင်ဘူးဒီမော်တော်ကားနဲ့မှတွားနိုင်တယ်ဖတ်တာကလည်းနူးနူးညံ့ညံ့မှတွားခြင်းတပည့်ကြအဲ့တော့ဒီခန္ဓာငါးပါးလို့ခင်ဗျားတို့လိုက်နိုင်ပါ့မလားလောက်ပေမဲ့ဝတ္တပုဂ္ဂိုလ်ကတယောက်ချင်းခိုင်းမဲ့ပုဂ္ဂိုလ်က9ယောက်ဆိုတော့ယခုလောကကြီးထဲမှာမအိုသင်မဲနဲ့အိုမနာသင်မဲနဲ့နာမသေးသင်မဲနဲ့သေခြင်းမရောက်ဘဲနဲ့သေတဲ့ပုဂ္ဂိုလ်များသူတို့9ယောက်ဤဓာန်ချက်ကြောင့်သေရလက်ခိုင်းထားလိုက်တာတခါတည်းသဘင်ဖြူခြင်းမရောက်ဘဲနဲ့ဖြူရသွားကြည့်ခြင်းမရောက်ဘဲနဲ့ဟောက်လို့ခိုင်းချက်ပြင်းတယ်တို့ကလည်းခင်ဗျားတို့ကယူနေတော့
ကိုယ်ကိုကိုမချက်ဘယ်လိုချက်မလဲဆိုပြီးပြုံးများလှုပ်ပေးနေလိုက်သေးတယ်သူသားယောက်ျားတွေကိုပြုံးမွှေရင်နဲ့အခွန်များဆက်နေလိုက်သေးတယ်ဆိုတော့ဒါကပြစ္ဆုတ်ပါမိုင်နောက်ကဆူတောင်းတော့ဘယ်နဲ့လဲမိုက်တဲ့မိုင်မဆိုးအောင်လားအခုပြုံးနိုင်ဆူနိုင်တာကတော့မိုက်လို့တပည့်ကြနောက်ဆူတောင်းပြန်ပြီးဒီကလာယူပြန်တာကတော့မိုက်တယ်မိုက်ပါဒါဖြင့်ခင်ဗျားတို့ဒီနေ့ကစပြီးတာဒီကမိုက်တဲ့ဥစ္စာကိုအခုဘုန်းကြီးကပြောပြောချင်းသူသားယောက်ျားတွေနဲ့မနေလို့ဘူးသူသားယောက်ျားတွေနဲ့မနေတော့ဘူးဆိုပြီးဒီကလာဒါဒုက္ခပင်းနဲ့တရားတွေဒုက္ခသစ္စာတွေပဲဒုက္ခသစ္စာတွေပဲလို့ရှုပြီးတော့ဖြစ်ဖြစ်တည်းဟူသည်သူသားယောက်ျားဒုက္ခသစ္စာတွေကသူသားယောက်ျားဒုက္ခသစ္စာတွေလည်းဖြစ်ဖြစ်မြင်နေတာရှုရုပ်ပြပြမြင်မြင်ဝေဒနာဖြစ်ဖြစ်မြင်မြင်စိတ်ဖြစ်ဖြစ်မြင်မြင်ရှုပါရှုလိုက်တော့ဖြစ်ဖြစ်ကဒုက္ခသစ္စာရှုတာကသိတာကသမှုရိယသစ္စာဆိုတော့တဏှာသေးတော့ဥပါဒံကံနဲ့မချုပ်လားကံချုပ်ရဲကဇာတိတရာမရဏလာသေးမလာတာဘာသစ္စာအဲ့ဒါကနိရောဓသစ္စာဆိုတာသိအဲ့ဒီနိရောဓသစ္စာကိုနောက်ပါရမှာဖြစ်တော့ကြောင့်ယခုနိရောဓသစ္စာကိုပြစ္ဆုတ်ပံနိရောဓသစ္စာမရရအောင်ကြိုးစားပါပြစ္ဆုတ်ပံနိရောဓသစ္စာကိုမရလို့ရှိရင်နောက်တွေ့ရတဲ့နိရောဓသစ္စာကိုတခါကြုံမရတပည့်ကြဘုရားခင်ကိုရမကြီးကပြိဋိဘံစံဂန်ဤဟောထားတာများကြည့်ပါတန်ရုပ်ပါဠိတော်တွေမှာနော်ပန်တိန်အာရဘလေဆိုတော့ငါတော့ကွာတဲ့ဘယ်လိုပဲပေးရတည်းရဘယ်လိုပဲကြည်ရကြည်ငါကိစ္စမရှိပါဘူးလေနိဗ္ဗာန်ငါမြင်ထားတယ်သူရှင်တော်ပြောတဲ့ဇာကလားမရှင်မပြောတဲ့ဇာကလားအဲရှင်တော်ကနိဗ္ဗာန်မြင်ထားမှသေတော့နိဗ္ဗာန်ရောက်တာရှင်တော်ကမမြင်တဲ့ဘုကောနောက်မှရောက်လိမ့်မယ်ဆိုတာမယုံမှန်းနဲ့ဒါဖြင့်ဒီလိုရှိကြပဲတော့နင်းဒီခန္ဓာကြီးကသူသားယောက်ျားဒုက္ခသစ္စာသူသားယောက်ျားဒုက္ခသစ္စာကိုချက်ချက်ရှုပေးဖြစ်ပြမြင်နိုင်သူသားယောက်ျားဒုက္ခသစ္စာသူသားယောက်ျားဒုက္ခသစ္စာကိုရှုပေးရှုလိုက်တဲ့အခါကျဒီဒီတရားကိုခမရတွေကလည်းသူသားယောက်ျားမှန်သိတော့ခင်သေးရလားမခင်တော့မုံညာတက်တာပဲအဲသူနဲ့အတူတူမနေချင်တာဟောမလားလေအဲလာတဲ့အခါကျတော့သူနဲ့အတူတူမနေချင်ဘူးဆိုတော့သူ့ပေါ်ခင်သေးတဲ့ဒနာတွေကခန္ဓာထဲမချုပ်ဘူးလားအဲချုပ်သွားတဲ့အခါကျတော့ရှုနေတဲ့ဉာဏ်ရှိမှပဲဒီခန္ဓာပြောက်တာပဲတပည့်ကြခန္ဓာငါးပါးပြောက်မသွားဘူးလားအဲဘယ်သူပြောက်တာပါလဲမလို့လို့မေးရင်သူသားယောက်ျားပြောက်ဘယ်သူပြောက်တာရောသူသားယောက်ျားပြောက်လို့ရှိရင်ယောဂီပုဂ္ဂိုလ်ကရှင်းသွားတာအော်မသေးရဆိုတာထားပါလားသူသားယောက်ျားမရှိတဲ့နေရာပေါ်သေးဘူးလားမသေးရဆိုတာပါပါလဲအဲ့ဒါခန္ဓာငါးပါးသူသားယောက်ျားလို့သိပြီးသားပုဂ္ဂိုလ်မှာမသေးရသဘောကျသဘောကျအဲ့တော့မသေးရဆိုတာဒီခန္ဓာငါးပါးရှုရင်မတန်နဲ့သူ့ကိုမခင်တွေ့တာနဲ့တကကြွေးတယ်တကသိတယ်ချုပ်သွားတယ်ချုပ်သွားတာဒီနေရာငကူကတော့ပေးအမြဲအပတ်ခံရတဲ့နေရာအခုတော့ဒီနေရာတွေပဲရောက်ပေါ့ချုပ်သွားတော့ဩသတ်မှတ်လေးတွေမရှိတော့မသေးရဆိုတာဒီနေရာပါလားအရင်ကတော့သေးရဆိုတာဒီနေရာပါလားအရင်တော့သေးရနော်အခုတော့ဘာလဲတွေ့လဲအင်းသူတို့ချုပ်သွားတော့ဘာတွေ့လဲအဲဒါပြမတရားကနိဗ္ဗာန်မြင်တာကမိုက်ညာဟုတ်လားခင်တဲ့တရားတွေချုပ်သွားတာကသမှုရိယသေးတာဒါပြစ္ဆုတ်ပါမှာကိုနိဗ္ဗာန်တွေ့အဲဒီကဲတော့တွေ့တဲ့အခါကျတော့ဒီဘက်ကိုသုတေမနေသိလင်းတော့တဏှာလေးမျိုးစလုံးချုပ်သွားလိုက်ရှင်းဖြင့်တဲ့နိဗ္ဗာန်ဆိုတဲ့ဥစ္စာဒီဒီယောဂီပုဂ္ဂိုလ်ဒီပင်လင်ကိုယ်ပိုင်ပစ္စည်းဖြစ်သွားမှာရှင်းမလားအဲဒီလိုဟောလိုက်တော့မှယမကကရန်တာဖြစ်သူသားယောက်ျားဖြစ်နေသေချာဟောလိုက်တော့မှမသေးရသူမြင်အောင်ကြည့်ပလိုက်အဲ့ဒီမှာယန္တာဖြစ်သွားတော့မှယမကဘယ်နဲ့နေတော့ဆိုတော့ရှင်ဘုရားကြီးတို့ဆရာကောင်းသမားကောင်းတွေတွေ့ရတယ်တပိတော့ဖြင့်အာသောကုန်ခံယန္တာဖြစ်ပါပြီလို့သူကိုယ်ရင်လျှောက်ပါတယ်ဒါဖြင့်အထက်ခန်းမှာတဏှာတတ်တယ်သောတာပန်ဒီတုန်းကတော့အဲသောတာပန်ဒီရင်ဒိဋ္ဌိသာသရကန္နာကံယန္တာဖြစ်ခြင်းတဏှာတတ်ပါဆိုတော့မသေးကြဘူးလားကဲဒီနေ့ဒီရင်တော်ကြပြီ